နေ့သမီးမစိတ်ပညာရမဝင်ပွဲမှာလားတောင်းစုစင်နွယ်တောင်းစုစင်နွယ်တခင်မကြီးကိုရိုကြီးလို့ပါဟောတခင်မကြီးလေအေးရမိမတော်ကကိုရိုကြီးနဲ့ပေါ့အေးရမိမကိုရိုကြီးလို့ခေါ်တာခေါ်ရင်လို့ခေါ်တာမဟုတ်ဘူးဘာလို့ခေါ်တာရဟန်းဝိစေရင်လို့ကိုရိုကြီးလို့ခေါ်နေတာရဟန်းခါမယ်ပေါ့ရဟန်းခံမလားတခါကြီးမလေးရဟန်းမခံရင်လည်းဗစင်းခံပါလားတခါလေးဒီမှာဗျာမလေးအဲ့ဒီခွေကအငဲ့သမီးမစိတ်ပညာရမဝင်ပွဲမှာလားဒီလိုကောင်းနေတာပါတယ်စိတ်ပညာရပါတယ်ပါဖျက်ရိုက်လိုက်လို့ခါတော့မလေးမခံနဲ့လို့ဘာလဲဘုံမလို့ပညာရှိတပါကြီးထွန်းတောက်ဆိုးနေတာဟုတ်ဘာလဲပါဖျက်ရိုက်လိုက်လို့သူကိုဟိုမလေးအပေါ်ကနေပြီးအိမ်အောင်ဖင်ပြဲပြန်ပါဖျက်ရိုက်လိုက်လို့ခါတဲ့ပြုတ်ကြသွားမယ်အမအိမ်မြောင်ဖင်ပြတာကအတန်သဘောကျလို့အတန်ကိုနောက်ဆက်တာမဟုတ်ဘူးမင်းနှခမ်းမွေးကိုမြုံလင့်နေတာဟုတ်ပါတကယ်ဆိုရင်တကယ်ကောင်းတယ်သာဟဲလို့ပြောရင်ဟဲမလို့ကျွန်တော်ဒီမက်ကောင်းလို့နော်မက်ကောင်းလို့ဒီအတန်ကောင်းနေတာမဟုတ်ပါဘူးဒီမက်မပါလို့ဒီအတန်ကောင်းပြီးသားဟဲကောင်းနောက်လည်းဆိုအဲ့ဒီထွန်းကတကယ်ဆိုလဲမင်းလည်းဝေးလေရအငိမ့်သမီးမကျမ်းမဝင်ပွဲမှာဟုတ်ပါဟုတ်တယ်ထဲသွင်းနေတာပဲစိတ်ပညာရမဝင်ပွဲမှာလားတကယ်ပါတကယ်ကောင်းတယ်သာအတီပြောတာအတီဟာမလဲအတီလာလို့လားရလုံးစိမ့်နဲ့မကြည့်နဲ့ဘလူပါလေအတီဘလူပါလေရဘလူပါလေခုမတကယ်ပါဆိုမဘလူလေဘာမှမဟုတ်စိတ်ကိုရင်ပြီးတော့ကမိုးရီမိမကိုလင်ငယ်နေကြည့်မရိုင်းတယ်ကောင်ကွာငါမိမသူ့အတူအိမ်မှာဖာတိပါတယ်နေတာငါဖာတိပါတာနေတာငါအတူပညာလုပ်တဲ့ပါတာမဟုတ်ပါဘူးမိုးရီရမကမိုးရီပြောနေသေးတယ်တကယ်ပေါင်းပါလားအမေမမောရမင်းဒီကနေ့ချင်းမိုးရီမင်းမလင်ငယ်နေတယ်လေပါတယ်မိုးကျွတ်ပြရပါသေးငါနဲ့မဟုတ်ပါဘူးအမေအဲ့ဒါကြတော့ဟောတို့ဆရာရဲ့မိမအသိတော်တာပြောပြရဲ့ဟောသူ့သမကလို့ရုပ်ရှင်မရရင်လည်းနေလောက်ကင်ကျွေးမွေးတာအယောင်းဝယ်တတ်တယ်အယောင်းဝယ်မှာသူများတကာလို့ထောင်ပေါင်းဝင်ရအောင်ဟုတ်လားအကျော်လေး၄-၅ခုဘန်းနဲ့ထည့်ပြီးထွက်သွားနေမမြင့်ငယ်ပြားလာတယ်အကျော်လေးတစ်ခုမှမကုန်ဘူးငွေကအနည်းဆုံးအောက်ခံ900 1000ရလာရဲလို့စီးပွားရေးဟဲ့ကျော်လင်းငါဘူးကုန်လားမကုန်မနဲ့900တောင်မှဘယ်ရဩအရင်ကျွေးတွေတောင်းလာအရင်ကျွေးတွေတောင်းတာလားဗျာစပင်ကြီးကကိုယ့်ရုပ်ခါရဈေးတယ်ဟာဈေးပဲကြီးဈေးတယ်ဆိုတော့ဈေးပန်းကြီးကိုပင့်လိုက်ချလိုက်ပင့်ချပါများတော့ခေါင်းတွေကပွားပင့်ချပါများလို့ထားပါကဲဈေးပန်းကြောင့်လို့စပင်နေကိုယ့်ခါရတော့ထားပါတော့ကဲဟိုအင်ကြီးတွေကလည်းကြည်လို့အဲ့ဒီကကြွေတာဘောကဟိုမွန်းနေနဲ့တိုက်ဒီချန်စည်းုံနဲ့တိုက်တယ်အဲ့ဒီကြည်တယ်ဘာဖြစ်ဒါကြောင့်လူစုတန်ခါတွေကဘာလို့ကွယ်နေဘူးတဲ့လျှောက်သွားတယ်ဈေးချွတ်တော့တန်ခါကွက်တာခမင်းနေရလဲပြေးခွေးလိုက်ဆိုတော့ကြောင်းလာနဲ့ပြတော့သမင်းအောင်နဲ့ကွဲသွားတာကြောင်းဟုတ်လဲခုတ်တယ်ဟိုတညကျွန်တော်မိမကြက်လောက်လာတာအများချင်းလားဗလားဘုရားပြောပါလေအဲ့ဒီကိစ္စတွေတို့မပါပါဘူးနော်အခုမှကြေကြတာစိုက်တယ်ရမဝယ်ပွဲမှာလားခွန်းတောက်နဲ့ကိုမိုးလင်းသွားနိုင်တယ်တောင်းအောင်သူစင်နွဲဗျာတောင်းလာပြန်ဟာတို့ဘာလဲမမို့ဒီပွဲငားကျင်လို့လားအလာပြန်သဘောကျပွဲငားကျင်လို့တဲ့စမ်းနေဘုရားတဲ့တော့ဆိုလိုက်တဲ့တခြင်းလေးသဘောကျပြီပွဲငားကျင်လို့တဲ့အဲ့ဒါ
ကျွန်တော်အဖွဲခေါင်းဆောင်တော့ဥစိန်ရိုးပါပဲလို့ပြောတာတော့ အော် အဲဒေါ်ကြီးကဒီတည်းအားတဲ့ ဟော သင်္ကားကျင်လို့တဲ့ဖေဖော်ဝါရီလတဲ့တရက်နေ့ရက်အားလားတဲ့ ဟောတရက်နေ့ဟောရဲအားပါ အတော်ကြီးတော့ပွားပြီဟာဒေါ်ကြီးရက်အားတယ်တဲ့ရေမချိုးနဲ့နော်ဟမ် ဘမိုးရီ ဗျာ ဘာလဲရေမချိုး ရေချိုးနေရင်ကြားနေလို့သင်္ဘောမမိမှဆိုလို့ ဟော ခမင်းကပြန်ပြောမှာဟိုကလူရဲ့ဒီဘွက်ရတယ်ဆိုဝင်တာမှာလေ ဟုတ်တယ်ဟုတ်တယ် ရေချိုးနေနေတော့လို့မြန်ပြန်ပြောတော့ အော်ပြောတယ် ဒီဘွဲလည်းမလွယ်ဘူးတုံးတောင်ဘွဲမကတာမဟုတ်ဘူးအလဲကဘွဲမက စက်တရရမဝဘွားမလား ညာ ခွန်းတော့တော့မိုးလင်းပြီခွန်းတော့မိုးလင်း အခု ပြီ ချမ်းဆိုလိုက်တာကိုတခုဆိုတခုသဘောကြနေတာ ဟုတ်လား ရက်ဆဲတဲ့နော်တရက်နေ့ရောနောက်ထပ်2ရက်နေ့ဟောရက်အားသေးလားတဲ့ တရက်နေ ဇက်တိုက် လက်တိုက် ရဲအားပါတယ်လို့ ဇက်တိုက်ကို အ အား တော်ကြီးကတော့ပွားပြီအတော်ရဲ့ရက်အားတယ်တဲ့ရေမချိုးနဲ့နော် ရေမချိုးနိုင်ရင်မထဲပါနဲ့သူကသူချိုးချိုးမချိုးရင်လေ ဟိုဘွယ်ပြန်ပြောမှနောက်ကြတယ် ဘာလို့သူစင်နွဲ ညာ3ရက်နေ့ရောရက်အားသေးလားတဲ့ ဘမိုးရီ ဗျာ မင်းသားကျမ်းမရေမကောင်းလို့ဖြစ်ပြင်ဖွဲ့လာသွားငါပါတော့ဘွေပြောခိုင်းဆွေးရီထုံးငါ့ဘာလို့ တကယ်ဆိုရင်တကယ်ကောင်းတာ ဘာ ရော ဟမ် ဆရာငွေ2000 ခွန်းတော့တင်ကိုတစ်ခွေထွက်လို့ရပြီ ဆရာငွေ2000 ဟုတ်ကဲ့ ကျွန်တော်တို့ရွာမှာဖျားပွဲရှိ ဟုတ်ကဲ့ ဘယ်တော့မှမလာနဲ့ ဟမ် လာနဲ့ ဆွေးရီထုံးငါ့ဘာလို့အဲ့ဒီဘုံတော်ကိုသုံးစောလုံးရောက်ကြနေရင်ကြည့်လိုက်ပါချင်းချင်းတဲ့မြမဂုံကြီးရဲ့ညိတ်တပင်းကွဲကွဲ ဦးစိန်တို့ရေ အကယ်မိုးဒီ အန်ကယ်မိုးရီတဲ့ဟိုဘက်ကကိုမော့လာဗျာ မလက်ပါ လင်းကြမှာ ခဏကြီး တမက်နမဟုတ်လား ဟာကိုမလေးရဲ့ ဒီနေ့ကြွလာမိတ်တာချမ်းသာကိုသိမြဲကြပါစေနော် ဟုတ်ပါဗျာ အမှုပညာရှင်များတစ်ဖွဲ့သားလုံးရဲ့ကိုစားမြမကုံကြီးအဖွဲ့ရဲ့ကိုစားဒေတာပို့တာပါကြောင်းပါခင်ဗျာ ဒီတော်ဓမ္မတွေကို ကျွန်တော်တို့အမှုပညာရှင်များမြမကုံကြီးအဖွဲ့ဆိုတာကတော့အားလုံးတည်ပြီးတော့မူတဲ့အတိုင်းပါပဲဓမ္မနိုင်ငံရဲ့ဂုဏ်ကိုဆောင်းလို့မို့စင်ကာပူမှာသွားပြီးတော့ဟုတ်လားဗျာ ဟုတ်ကဲ့ မြမကုံကြီးကျွန်တော်တို့ရိုးရာအမှုပညာကာဘွန်ကြီးနဲ့တင်ဆက်ပြီးတော့ပြန်လာ ဟုတ်တယ် ဟောဒီကကျွန်တော်တို့စိတ်ပညာမိသားစုရဲ့ငွေပရိသမင်းရံပုံငွေပွဲမှာဖြင့် ဟုတ်ကဲ့ လုံအားကဏ္ဍနဲ့ပါဝင်လို့ဆင်နွှဲကြတယ် ဟုတ်ကဲ့ဒါတည်းရပါလားဟုတ်ကဲ့ ကျွန်တော်တို့တပင်း3ရက်ရှိပါတယ် ဟုတ်ကဲ့ ပျော်ပွဲတပင်းကပွဲတပင်းမင်းပွဲတပင်းနော် ဟုတ်ကဲ့ ပျော်ပွဲတပင်းဆိုတာကတော့ပျော်တော်အားကကြပါလေမင်းပွဲတပင်းဆိုတာကတော့ကျွန်တော်တို့မင်းတို့အများကိုကျွန်တော်တို့လေးလေးစားစားပျော်ပြရတဲ့ပွဲမျိုးမင်းပွဲတပင်းဟုတ်လားဗျာကပွဲတပင်းရတဲ့ခါကျင်းဝေယူပြီးကြရတာပါ ဟုတ်တယ် ဟုတ်ကဲ့ဒါကပွဲတပင်းလို့ဆိုပေမဲ့ကျွန်တော်တို့ကျောင်းတော်သားများနဲ့ကျွန်တော်တို့နဲ့ဟုတ်လားဗျာသူ့ပေါင်းပြီးပျော်ပျော်ပြီးဆင်တော့ပျော်ပွဲလိုပဲသဘောထားပြီးကျွန်တော်တို့ပျော်ပျော်ရွှင်ရွှင်ကြီးကကြပါလေ ဟုတ်တယ် ကျွန်တော်တို့ပွဲကိုအလကားကြည့်တယ်ဆိုပြီးတော့ကျောင်းသားတွေကိုအလှငွေထည့်တယ်သဘောထားထားကြပါအလကားထားပါ ဟုတ်ပါအဲ့တော့ကျွန်တော်တို့လိုအပ်တံဖို့ချစ်မြန်လို့ရပြီလိမ့်မယ် ဟုတ်တယ်ဟုတ်တယ်ဟုတ်တယ် တောင်းတလုံးကပေါ်ထွက်လာတဲ့တော်လေးစိတ်ချမ်းမြေတဲ့အားကျင်တဲ့သာဆိုမြန်စွာခူးလောင်ကျွေးမှကောင်းတာကိုမကြောင်းညာပြီးကောင်းတာလေးကြကြပါသူရေဟုတ်ပါခင်ဗျာ ဟုတ်တယ် တော့ရှိပွဲနေရတယ်မုံမှလည်းစိုးရသေးအနုပညာသမားတပင်သေးဆိုတာအကင်းပါအပင်းမှာဒါလေးကလာမယ်ခမင်းစားမယ်ဗျာစကားပြောပါများတဲ့စကားတွေကဇာတိပြနော်ဗျာမရပေါင်းဆောင်များတော့လည်းမရတဲ့ကနော်ဗျာဇာတိပြဆိုသလိုပဲအခုညော်လေးတောင်းတနေကြတော့ကျွန်တော်တို့တန်တာလင်းရှိတော့မင်းသမီးလေးတန်တာလင်းဟုတ်ပါအဲ့တော့ကျွန်တော်ပဲခေါ်လိုက်တော့မယ်ဗျာတန်တာလင်းဆိုတာသူပါပဲဟုတ်ပါတန်တာလင်းဆိုတာသူပါပဲလူတကာဆွဲအောင်ညံ့ညကောင်ကိုင်းရွာသားမရ ဟာလေချိုင်အဲ့ဒါလေ လူကြ ရဟုတ်ပြီဗျာ တို့တိုင်းတိုင်း
安娜丽，记得耶，好吧，阿达比，当然心，大爷呀！嘿，刚刚也起别来表明，那样我就是他家的马丹吉。刚刚也起别来表明，那样我就是他家的马丹吉。妹妹好，年上来讲，在深处的关注哪里？妹妹好，年上来讲，在深处的关注。中nhà chỉ nhà nè, đi đâu nhà ông nhỉ? Ôi yang sư thì anh đi, thằng mà nhà mà qua tay đi đâu, nhiều nhà đi. Lúc này ấy ông ấy rồi, tay này mà phụ, nhiều ấy thì để cả đi, ông ấy cứ về đi. Hey, lúc này ấy ông ấy rồi thì tay này mà phụ, nhiều ấy thì để cả đi, ông ấy cứ về đi. Hey, này nhà nó, I leave you already, I leave you already, oh you are alone. Come on in. Hey, mà con này, hey, mà con này. Anh đã lấy rồi tu ba bé nhá. Anh đã lấy rồi tu ba bé. Nó du lịch cả xe. Cái nó quay ở kia cả mà. Cái nó quay ở kia cả mà. Cái này giang bông bông đâu. Cái nó bảo quay ba mà. Mày, nó nhá. Cả bông mày cái gì thà? Đi quay ở toa chỉ là cả ba số là. Ba số là sáu lù. Sáu lù là có việc. Cô mua đi. Cái nóပြောပြ. ဟာငါလည်းပြောပြစီငါလည်းပြောမှာပေါ့ငါလည်းမင်းသမီးလေးချီးမွမ်းနေနေတာလေ ပြောတယ်ပြောရင်လည်းပြောကြပေါ့ မင်းကြီးကတော့တန်တန်နဲ့ ဟုတ်တယ် ကိုမိုးရီကျွန်တော်ပြောမယ် ဟမ် ကျွန်တော်ဘွဲကိုကြည့်တဲ့ခါမှာ ကျွန်တော်တို့လည်း လိုရင်ကြည့်ပါပိုရင်တော့ ကဆိုတော့ဟုတ်တယ် ကိုမိုးရီ ဘာလို့ ကျွန်တော်ကြောင်းကြည့်ရနော် မဟုတ်လေ တော့ကြဒီဘွဲကိုသွားကြည့်တဲ့ခါမှာကျွန်တော်ဘွဲကိုသွားကြည့်တဲ့ခါဘာဆိုလားဆိုတော့စားလို့တယ်စားလို့တော့ပေါ့ပြ ချီတို့နဲ့ချိုး ဟုတ်တယ် ဘယ်လိုကရှေ့တော့မင်းသမီးလေးမေမေ ကိုမိုးရီ ဟာလို့ ကြည့်လိုက်စမ်းပါအဲ့ဒီအမူအရာခမရမျက်နှာခမရပြင်လိုက်စမ်းအဲ့မျက်လုံးနဲ့မကြည့်နဲ့အဲ့တမယမျက်လုံးနဲ့မကြည့်နဲ့အဲ့ဒီကြည့်လိုက်ဆိုမကစင်ကာပူကပြန်လာပြီးတဲ့ခမရအချိုးကိုပြင်လိုက်ပါ အမေ စင်ကာပူကပြန်လာပြီးအဲ့ဒီချိုးပြင် စင်ကာပူเจ้าကိုပြန်မဆနဲ့နော် နော်ကမိုးရီ မင်းကိုစင်ကာပူတော့ငါသနာလို့နော်ကြည့်နေတာ ကမိုးရီ တိန်ညွန်း ကမိုးရီ မမောနဲ့မိုးရီရံဖြစ်နေတက်တယ်ပါမယ်သွားကြည့်ရအောင် အမဒါမင်းတို့နှစ်ယောက်တည်းကွာတယောက်နဲ့တယောက်ကငါကွန်မိုဒီဘက်ကလည်းလိုက်ပြောတာမဟုတ်ဘူးဟိုမင်းဘက်ကလည်းလိုက်ပြောတာမ ကျွ ဟုတ် န်တော်ပြောမယ်လို့ပြောထားပြီးသားလေ ငါကဒီနားမတက်ရက်နေတာ ရနေပါအဲ့တော့ရနေပါ ရက်ကွက်ထဲမှာမင်းလူကြီးလို့ဖို့ကောင်းတယ်နော် ကျွန်တော်ပြောချင်တာမိမများတန်တန်လေးအကက်ပြတ်ပါဝေဖန်ပါ အကောက်အဆိုးဘယ်လိုက ကမိုးရီ ဟုတ်တယ် ကမိုးရီရေ ဘာလို့ကပြော အဲ့မျက်လုံးပြင်လိုက်စမ်းပါ အမေမျက်လုံးပြင်လိုက်စမ်းပါ ဟောအဲ့ဒီမျက်လုံးပြင်လိုက်စ ဒီ မ်းပါ မျက်လုံးဟာမင်းပေါ်ကမယိုးသားတဲ့မျက်လုံးနဲ့ကြည့်နေလို့မထင်နဲ့မလား တန်တရာမျက်လုံးနဲ့ကမိုးရီပြင်လိုက်စမ်းပါ စင်ကာပူမှာလေတခန်းထဲမှာနှစ်ယောက်ထဲနေရတယ် မပြော မ နဲ့ င်းကတင်မောကကိုယ်လေးအိမ်နေတာငါတရင်နဲ့တော့ထပ်ကြည့်တယ်မင်းငါသနာလို့နော်မင်း ခမရဒီအကြည့်တော့မှခမရကြံနေတယ်ပေါ့ မင်းကသနာ သ လို့ ဘောပေါက်ပါပြီခမရဒုတ်ချင်းရိုက်မယ်ဆိုတော့ကျွန်တော်သဘောပေါက်ဟာကမိုးရီ ဘာလို့ သိ
ပညာရံပုံငွေဝဲမှာခမရနဲ့ကျွန်တော်နဲ့နှစ်ယောက်စိတ်ဝင်းမကွဲကြဘူးကျွန်တော်စိတ်စီတိုင်းလုံးလိုက်ရရင်တော့ခမရကမှစိတ်ညစ်သွားမယ်နော်ဟင်ခါနေပြောဟင်ပြောလို့မရဘူးဘယ်လိုစမ်းရင်ဘယ်လိုစမ်းရင်ခမရစိတ်ပညာရံပုံမှာစိတ်ပညာနဲ့ကျွန်တော်စိတ်နဲ့ညှို့ပြစိတ်နဲ့ပဲခမရကိုကဲဟိုက်ချက်မင်းချက်ပဲတယောက်နဲ့တယောက်ရဲဆက်ဆက်မင်းငါ့ကိုကန်ဟမ်ပြီးပါပြီကန်ပြီးပါပြီကန်ပြီးပါပြီပြီးလို့တော့ပြီးမှမသိဘူးအိပ်ပျော်သွားဟမ်ပြီးလို့တော့လောက်တော့မင်းငါ့ကိုရဲဆက်ဆက်မျက်နှာကန်ရင်လောက်တယ်ငါကလည်းစိတ်ပညာမိသားစုငွေပရိသင်းရံပုံငွေပွဲမှာမင်းကိုလည်းငါစိတ်ပညာနဲ့အဲ့လိုလက်ကိုလိန်ချိုးတယ်ပြောမယ်စင်းကြီးလွတ်ထားတာကြာလာပြီဟဲ့ကောင်မင်းအမှုကြီးအောင်မလုံးနဲ့ဟဲ့ကောင်ကိုမလေးကြောမယ်စင်းကြီးဟင်ဘာကြောမယ်စင်းကြီးမင်းစင်းကြီးရမှာအော်ဒီလိုလားဒီလိုပဲကျွန်တော်ခင်ဗျာလိန်ဆွဲတယ်ဗောအဲ့ဒါခင်ဗျာကိုလည်းကျွန်တော်ကညစ်တယ်အော်ကိုမလေးကျွန်တော်ညစ်တာလေဘင်းကိုလေဘင်းညစ်တာများလေဘင်းမသိလေဘင်းမသိလေဘင်းကိုညစ်တာများဒီမှာလက်ကြည့်ပါဦးပြီးမင်းတော့လေဘင်းညစ်ဟာမင်းတော့ငါလေဘင်းညစ်တယ်ငါလည်းကဲမင်းကိုတောက်တယ်ကွာအမလေးအမသွားငါဒီလေစီကိုတောက်တာနော်မင်းမနေရတော့အောက်နေရတယ်လဲစီပြောပါလားခင်ဗျာကလဲစီမမသိလဲစီမမသိလဲစီရလို့ငါဘဲမှာတောက်တရားအကြောင်းမရှိဘူးအဲ့လိုလားအဲ့လိုပဲအဲ့ဒါလည်းခင်ဗျာကိုကျွန်တော်ဆွဲတယ်ခြေတော့ကိုဆွဲတာခြေတော့ဆွဲတာဟုတ်ပါပြီဘယ်ဘက်ခြေတော့မှမသိလို့ငါဘယ်အမြောင်းဒီဘက်ခြေတော့ရောက်ပြီမင်းကိုလိုကန်လာလုပ်တယ်နော်မင်းငါ့ခြေကိုဆွဲတယ်မင်းငါ့ခြေကိုဆွဲရင်ငါလည်းမင်းကိုကဲဆွဲနှုတ်တယ်ကွာမလေးညခုံးမွေးနော်ညခုံးမွေးပြင်လေညခုံးမွေးလို့ပြောပါလားအော်ဒီလိုလားညခုံးမွေးပဲကြရဲပါလေဒီနေ့မလုပ်ရပါဘူးညခုံးမွေးနှုတ်တယ်ဆိုလဲကျွန်တော်လည်းခင်ဗျာအဲ့နဲ့ခင်ဗျာဆောင်းထိုးတယ်ကိုမလီကျွန်တော်နှာခေါင်းဘက်ကိုထိုးတာနော်ကျွန်တော်လက်ကိုကြည့်ပါထိုးတယ်နှာခေါင်းဘက်ကိုထိုးတာထိုးတယ်နှာခေါင်းကိုထိုးတယ်ငါလည်းကဲဒီကနာကြီးမလုပ်ဘူးကွာကပုတ်တယ်ကွာမင်းစင်ကာပူကပြန်လာပြီးဒါတွေတက်တယ်ဆိုတယ်အဲ့ဒါကဟိုမှာသားခဲ့တော့ပုတ်တယ်ကွာကပုတ်တယ်ဟိုဟာမပါနဲ့ဒီနှာခေါင်းထိုက်ကလေးကိုပုတ်တာနော်မင်းနှာခေါင်းထိုက်ကငါပုတ်နေနှာခေါင်းထိုက်ဆိုတော့နှာခေါင်းထိုက်ရောပါလားနှာခေါင်းထိုက်ပဲပုတ်ရပါတယ်ဒီနေ့ငါမပုတ်ရပါဘူးအဲ့ဒါလို့လားအဲ့ဒါလို့ပဲခင်ဗျားကိုကျွန်တော်ဗဇက်ဖြဲတယ်ရုပ်ကျွန်တော်အဲဦးမရခိုင်းတန်တဲ့ဟုတ်တဲ့ရောဟောရပါလေကတော့ပါဆက်ပါသဘောပေါက်ကြီးမင်းနှလုံးလောက်သွားတယ်ဟလားမင်းကောက်ရတယ်လို့နှခမ်းအဲ့ဒါငါလည်းမင်းကိုလုပ်တယ်မင်းကမင်းမတတ်ရတဲ့ကော်တော့ဆောက်ထွေးတယ်ခေါင်းကအမလားဗျာအော်ဒီလိုလားဒီလိုပဲအော်ဒီအဲ့ဆိုကျွန်တော်မျိုးလုံးဖြဲတယ်ဗျာမျိုးလုံးပဲမင်းလည်းငါပြန်ဖြဲတယ်ခေါင်းကကမအနေထားရကြကုန်မချေလူဖက်နာအဲ့ဒါမလုပ်နေကငါစဉ်းစားအောင်မယ်ငါဘယ်ပြေးတာလဲမသိဘူးအေးစဉ်းစားသူကဘယ်နာမှာသူကဘယ်နာမှာမဟုတ်ကနရွက်ကွာနရွက်ဖြဲတာပေါ့ကဲ
အော်ဒီလိုလားဒီလိုဆိုခင်ဗျားတို့ကျွန်တော်လည်းကဲစိတ်ကလေးနဲ့ဗျာအေးဂရီ ဟောရတယ်တော့ကလေးထိုးတယ်ဟုတ်လားရတတ်တယ်ဟောရတတ်ဟုတ်ပြီဟုတ်တယ်ဘာလဲနော်ဘယ်ဝါဘာဖြစ်နေဟိုကကြောက်ကလေးထိုးနေတာဗလီထိုးတဲ့ကောင်အိမ်ပြန်သွားလို့ရောက်တော့ရောက်လာပြီဘာဖြစ်နေကြတာအေးဝေးလုံးပြီးပြစ်သွားတဲ့အပြင်ကပြောက်ကုန်မပြောက်ခင်ဗျားတို့တရားနဲ့တရားချစ်ချစ်ခင်ခင်နဲ့လှုပ်စမ်းမှာဘာလို့တရားနဲ့တရားဟိုဆွဲပြဲဒီမဟုတ်ကြဒီနှုတ်နဲ့ကြောက်ဟောပြောက်ပြောက်ပြသူပဲဗျာအဲ့ဒါလူရှင်တော်ချင်းမှာတစ္ဆာရှိရသွားတာလက်ကရဲတရားမဟုတ်ဘူးနှစ်ယောက်ကမောတော့ရေတာတိုက်မဲ့သူလည်းပါလေတစ္ဆာရှိတာမောပြေးကွာကောင်းတယ်တချို့ဆိုရင်တယောက်မျက်နှာတယောက်မကြည့်ကြည့်ဘူးကြည့်ကြည့်မှချစ်စရာကောင်းတဲ့မျက်နှာကြီးဟာတော့မြတ်မြတ်ရအမောကိုပြေးအမောကိုပြေးဒီကိုချုပ်လဲတော့ဟာကောင်းလိုက်တဲ့ရေတံမှုရေတံကဲကောင်းတယ်မလားကောင်းတယ်ရေတံလားအေးနေတာဘယ်ရေတံမှာဘာတွေတော့ရေတံမဟုတ်တာဘာရေခဲရေဟုတ်လားဘယ်ရေခဲရေမှာအဲ့ဒါခင်ဗျားတို့တောက်ကောင်းလို့မက်သနောတွေမတနောမလို့ပါလို့သေချာတိုက်တာတော့ကွက်တီကိုကြာနေကြတာနော်မောင်မြတ်စားမိကြလားတို့ရပါလေစီတွေဝဲပေးပြန်တော့30သာမြေဘဲဒီစက်ကုန်ကြပြီညနေလဲစိုက်ကုန်ကြပြီအထွတ်တော်တပါးတွေစိုက်ကုန်ကြပြီသောတွေမှာဝိသံဖို့ပဲဝိသံဖို့ပဲဟဲ့ဟိုတိုင်းကြိုက်ပါလေဗလာစီယာမျိုးတိုင်းကြိုက်ပါလေဗလာစီယာကလေးနင်းနေကြတာကြောဘာဗရာစီယာလဲဗရာစီယာအလူရဲ့ဝဲနေရဆိုတန်းတာလေးနဲ့ဟုတ်လားဗျာခေါ်ပြီးတွေ့ကြလို့ရဲ့ဟုတ်တယ်ဟုတ်ပါဗျာဟုတ်တယ်တန်းတာလေးဆိုရဲကောင်းပါလေရေအကျိုးရှိရတော့မျောနေရှာမိုးရီအကိုကခေါ်တယ်လက်ကွာဒီလက်ကဦးမော်ရီလားရှင်ခက်စလိုက်တာကွာဟမ်ကို့မင်းဘာဖြစ်လို့ဦးမော်ရီလို့ခေါ်လိုက်တာလဲစေကမှုမှာခေါ်မှလည်းခေါ်လာကွာရေလုံးလို့ပြောအောင်ကိုရဲ့မင်းနဲ့ကိုနဲ့လေကဘာမှာခီးသွားပြီးမင်းနိုင်ငံနဲ့အချစ်တွေဟာအိန္ဒိယမှာအချိန်ကြီးထွားခဲ့ကြတာအမှန်စကလုံးနဲ့တူတယ်မဆိုင်အမေရိကန်မှာချွေးကြီးကြံနေစားပြီးတော့သဘောရှိကြွားရင်ဘောစီနာကိုရောက်တယ်ဘောဇနီးယာဟာလေဘောဇနီးယာမြဘောဇနီးယာဘောဇနီးယာမှာပျော်ပြီးသွားကြတာလေဟိုကြဟောကောင်းရတော့မောင်လို့ခေါ်ခဲ့သေးတယ်မလားပြီးကင်းကြတော့ဒီချင်းမစားကြမှာဘူးဆိုလို့မလေးရှားမှာကလေးကစားစရာတွေတော့ထောက်ခဲ့ရသေးတယ်လေလေးဖက်ဘန်ကောက်ကြတော့အကြံပေါက်ပြီးတော့ယူရီးယားမှာဘာဖြစ်လဲပြောပါဦးယူရီးယားပြောလေယူရီးယားမှာဟိုအဖိုးဖွားတွေကိုဇွန်းနေဆိုပြီးတော့စင်ကာပူကြတော့အမတူဘူးဆိုပြီးတော့မမုန်းလိုက်ပါနဲ့အစ္စရေးမှာအပြစ်ပေးသမျှခံပါမယ်ချစ်အစ္စရေးမှာအပြစ်ပေးတာခံပါမယ်တဲ့
မင်းဥရုကိုကြတော့တွဲလောင်းလေးမဟုတ်လားဟုတ်ပါ ဥရုခွဲမှာပြုတ်သူပေးခဲ့ရသေးတာအဲ့လိုလေ ဒီဘက်ကဥမော်ရေးလို့ဥမော်ကိုခေါ်နေပါတယ်ရှင် ဥမောဆိုတာကဘာစီဝါရေးမှာဥမောလာပြီဆိုတဲ့အတိုင်းပါပဲ အဲ့နဲ့နမိတ် အတိတ်နဲ့နမိတ်နဲ့ဥမောဆိုတော့ပါတယ်ကိုလည်းဥမောကျင်နေတာပါ ပြောရရ မ တယ် နဲ့ ရှင် မင်းဥမိုင်းငါပြေဝင်းနဲ့ပြည့်ပြီးလိမ့်မယ် ဒီဘက်က ပြောတယ် ဥတိန်ညွရေ ကိုတင်ညော့ ဗျာဗျ မင်္ဂလာရှိတဲ့ညာကြမှုပါလားရှင် မင်္ဂလာပေါင်းနဲ့ခါးညောင်းပါလေ ခါညောင်း ဟုတ်ပါတယ် ဟောထိုင်းနေရ ခါညောင်း ဘာဥသိယူလားရှင် ပြပြဥစ္စာခေါ်လို့မရဘူးလားဘာဘာခွန်မပဲလားမင်းနဲ့ကိုယ်နဲ့မီးဝင်ပြီးတော့မှတ်သေးလား ဟောပါလဲ မတိုင်းမရင်မင်းဝင်မင်းတယ်မဟုတ်ပါဘူးခင်ဗျကဘာလေးကိုသူ့မရဘယ်လိုမင်းတွေကလည်းတော့ तू ကလေးရဒီကမင်းတင်ကြကိုလည်းဝင်သွားတယ် တင်ညာကိုနဲ့ဝင်တော့ဝင်တာမဟုတ်ဘူးမိုးရီရဲ့အုပ်ကူကိုလိုက်ရှာနေတာ နာမည်ကမောဒီဟောအကျိုးရှိတမျိုးကလေးကြပြဆက်လို့ကော ကြပြဆက်လို့ရောက်တယ်ဟုတ်တယ်ငမောအပြော့ကတော့ ကြော့ ဟောကောင်းတာ တိန်ညို့ဝရင်ကို အေး ကဲစိန်ယို ဟုတ်တယ် ခမိန်သခိုး နာမည် စိတ်ရောစိတ်နှမျိုးဝရိဆိုနဲ့မကြီးကိုတက်မှတယ် ပါလဲပါလဲ စာတဲ့မဆက်ပါနဲ့ကွာစာဆက်ပြီးတော့မှကျွေးခဏလေးတကယ်ပြောရပါခဏလေးကလေအခါလေးလည်းကောင်းတယ်ထိုးလေးကောင်းတယ်မြစ်တာတကယ်ပြောရပါဟိုမျက်နှာမြင်ချစ်ခင်ပါလေသူတောင်းတယ်ကြည့် အလကားတော့လို့မ တန်လေး တကယ်ပြောတာဟိုစိတ်ထဲမှာလေဟိုအကိုကြီးကကိုညမလေးလို့နမလေးလို့သဘောထားပါလေအဲ့ဒီအဲ့လိုလေကိုသဘောထားရတဲ့နေမှာမင်းဘက်ကဖောက်ပြန်တယ်အခုကုသိုလ်ပေါ့ ဟောပါလဲ ကလေးမတော်လို့မ ဒါ လဲ နဲ့လေးမလာရမယ်ဆိုရင်လေနေပူတယ်လေနေရပါတယ်ကြောက်ထုခိုင်းလေထုရဲပါတယ်ရဲဘက်ကိုလည်းလိုက်ရဲပါတယ် ရဲပဲ လိုက်နေရုံနဲ့ရဲဘက်နဲ့လိုက်တယ် ခဏမတိုက်ချိန်လွန်သွားတာ ရှင်းကအတိတ်နမိတ်မရှိတာမိန်းကလေးဆိုတာမြောက်မှကြိုက်တာ ဟာဒီရောဒီရောလုံးဒီတငယ်မအသာဆုံးဖြစ်ပေမယ်စပါရဲဆိုနေမှာဘိုက်ဖောင်းဝိုင်းကြီးဝိတ်ကြတယ် ဝင်းလို့တော့ ဘယ်ဟောမဲလာတာ နောက်ဆိုဝိတ်တော့မှာ ဘယ်ပါလဲသူကြိုးစားပါဦးလို့ ပြည့်ပြည့်လေးပေါ့ ဒီကွက်ပြီးမပြောနိုင်ဘူး ပါလဲ အေးဘာမှမလဲပါဘူးဒါပါပဲဟုတ်တယ်ဟာမင်းကြီးဆိုတာအမြောက်ကျင် အခုမှအပြောပဲရှိတယ်စစ်စစ်နေပဲရှိတယ်ယူစရာလား ဆက်ရှင်နေသိပါတယ်ဆက်ရှင်နေဆိုမှတော့တကယ်သိသဘောပေါက်ပါပြီ ဥမော်နော် ချစ်စရာအမြင်လေးနဲ့အဖွာဘူးလေးကိုပဲမွေးနိုင်ရရှာ ဘာမလို့လဲဟောဘာပြောလဲပြောနေတယ် ဘယ်လိုဘယ်လန့်နိုင်ရဲ့ဘာမှမဟုတ်ဘူးလေ ပြောပါ ဖြစ်တယ်မဟုတ်ပါဘူး ဘယ်နေဘူးလဲဘာလဲဘိုက်ဖို့အင်းကြီး ဟုတ်တယ် လူငယ်လေးဖြစ်ပြီးတော့ heavy metal လေးပါနေတွဲပါ လာပြန်ပြီ ပြောပြီးပါ အောင်ကြီးရှိပါကန္တာ ဖမ်းပြီးမယ်အောင်ကြီးရှိပါလား တနာလေး တို့ သမီးရုပ်ကလေးကလည်းလာတယ်တန်လေးကလည်းကောက်ကလေးကလည်းကောက်နိုင်ငံခြားလည်းရောက်ဒီလိုသမီးလေးမလို့ရဘူးလား ဟောကျွန်တော်သမီးလေးဖြစ်ဝင်သွားတယ် မင်းသမီးနဲ့ဒီလိုသမီးလိုချင်တယ် သူချင်းနေ မင်းမသူ့ဖေးစီပို့လိုက်ပါ ဘောကပြန်မလို့တော့ခင်ဗျာကျွန်တော်နဲ့လာပေါင်းပါလားခင်ဟုတ်တယ်ဒါအဲ့လိုပဲပြောရချင်တယ်တကယ်ပဲ သာသာ ကျိုးသား ကျိုးစား ကဲပါ နောက်နိုင်ငံပေါင်းစုံသွားမှာနိုင်ငံတော်လည်းလွတ်ပေးမှာအမှုပညာတကယ်ဘောလို့တကယ်40နိုင်ငံခြားခဏခဏသွားမှာဟုတ်တယ်မလား နိုင်ငံခြားကတော့ကိုယ်နိုင်ငံတော့မသွားနဲ့နော် ဘယ်နိုင်ငံလဲ ဖြစ်လား အိုး သိနေတာပဲ မဟုတ်ဘူးခင်ဗျာအခုအစင်းရှိတယ် ဘယ်လိုတော့ ဒီကမိုင်းသွားအောင်မယ်တရုတ်ပြသွားအောင်မယ်ဒီကမလေးအင်းတရုတ်ပြီသူလည်းကမိုးကြီးလည်းပါတယ်ကမိုးကြီးလည်းအခုဂျပန်သွားမယ်ကမိုး အဲ့လိုပါလေ ဒေါ်လာ1100လောက်ရ အမလေး ဒေါ်လာ1000ကျဆိုကမလို့ဆိုတော့ သူမင်းယူလိုက် အဲ တစ်ထောင်ရက်ပါ သူဂျပန်သွားမှာအလုပ်ကတော့ဘာလဲဆိုသူလက်ခံလိုက်တဲ့အလုပ်နော်ဘာလဲဆိုတော့ဂျပန်မှာနဘန်သမားကြီးရှိတယ်လေမယုံတဲ့စကားကတော့ပါဂျပန်မှာနဘန်သမားကြီးအိမ်နာတဲ့ခါမှာအီးကုန်ပေးဖို့ အဲ့ဘာကသူ့ရဲ့အတွင်းမြင်ငါကုန်သိသွားတာ မင်းသမီးလေးမလာဘူးလား ဟုတ်တယ် ဟိုတော့မင်းသမီးရဲ့ ဟုတ်တယ် သူခေါ်ပြောတယ်ကြောင်းလာပြီအမှုပညာရှင်မလေး ရှင်ပါလေး ဟိုတော့လယ်သမား လေသမား ဦးတောင်သူဦးကြီးများဟိုတော့အလုတ်သမား ဟုတ်တယ် ကူလီကုကာယလုတ်သားကြီးများ အားလောက်သားကြီးများ ဟိုတော့မိမရှာအချအခုနာမည်ပြောင်းလိုက်ပြီ AND ရဲ့ပြန်ပွဲရေးကိုယ်တည်း အလားဖန်တီးရှင်များ လက်ကလေးလက်ကလေးတွေရိုးရီရလဲဒါပမာလက်ဒါရေးကြည့်တယ်ဒါပမာလက်ဟုတ်တယ်မလားဒါကြတော့
对吗？ဘာလဲလဲ အဲ့ဒါပါလေ 大个拉嘞， ဟုတ်လား 他这样嘞，俺眼睛给带过，我先嘞， ဩ 他先嘞， ပြန်နေ 我这个是不要来着 လို့ 的， လည်းစပယ်လက်ကြတော့ 是不要来，那你妈的， ဟုတ်ပါ 别别进，别别进，你干嘛？走， စပယ်စပယ် 人家现在把钱，现在把， ညီမာတာ စပယ်လက်မှာမောက်ကြတော့တာပဲနော် စပယ်လက် စပရလက်ကလက်ကိုကသူကပုံသေးနေတာဒီပုံစံအဲ့ဒါတိုးတင်လိုက်ရင်ခါတော့ငါရေစည်းကြောင်းနဲ့အန်ကြပဲ လာလို့နော် ကိုလေး မတော်တော့ပြုံးနေ ပြောရရင်လားရှင် ပြောတယ် ပြောတယ်လည်းမ ကြောက်ရရှိစားအားပေးတော်မူကြကုန်သောဂုဏ်သည်ရှိလူကြီးမြင့်များ ဟုတ်ကဲ့ လူပညာကိုချစ်မြတ်နိုးကြကုန်သောမိဘပြည်သူများအားလုံးကိုရွှေကြည်သောနှလုံးပြုံးရွှင်သောမျက်နှာမင်္ဂလာပေါင်းခေါင်းညောင်းကောင်းကြီးဖြာဖြာမင်္ဂလာပါလို့သမီးတဏ္ဍာနဲ့ရလှုပ်ခွန်းဆက်ပြရသေးလားရှင် 啊，另外 မလိုက်တာ ကိုလေး 这个么子呢？没一弄系列了， ရှိတာဘောသူ့အဖေရှိတာဘသူ့အမေဘာလို့ 我把这一弄没系呢，俺呢你咋的了？这边， ကိုလေး 哎， ဒီတခြားတိုးတက်ပြောင်းလဲလာပြီမဟုတ်ပါလားရှင် ဟုတ်ပါ လာပေါ့လာပေါ့ တိုးတက်နေတဲ့ခေတ်ကြီးမှာလူနေမှုအစဉ်တန်းမြင့်ရုံနဲ့မပြည့်စုံပါဘူးရှင် OK OK， ကလေးရှိ စီကံရှိရမယ်စိတ်ပိုင်းဆိုင်ရာကလည်းမြင့်မားတိုးတက်ဖို့လိုပါတယ် ဟုတ်တယ်ရ ဒါကြောင့်ဒီတချင်းလေးတစ်ပုဒ်ကိုတီးဆိုပြရစီလားရှင် ဆို ဒါသာကျော်ခုစိတ်လာညံ့ရတီကုန်းဖွဲ့ဆိုပေးထားပါတယ် 哦 ရှင်းစားတော်မူကြပါ OK OK， စိတ်နှမှုအောင် တိုးတက်တဲ့ဟောဒီဖြစ်မယ်ရှုပ်ပိုင်းမြင့်မားယုံနေရဲ့မပြည့်စုံရဲ့စိတ်ပိုင်းဆိုင်ရာမြင့်ဖို့ ဟဲ့ ဟောဒီဖြစ်မယ်ရှုပ်ပိုင်းမြင့်မားယုံနေရဲ့မပြည့်စုံရဲ့စိတ်ပိုင်းဆိုင်ရာမြင့်ဖို့လို့就要世界不我的人，也别要把这红线，就要世界不我的人，那别别要把这红线，你妈你们有时间，你也不见，是阿达你。အဲ့ဒါလိုတယ်နော်နင်လိုတယ် 好嘞， ခုရတယ်နင်တို့လက်ကျင်ထားနော်နိုင်ငံကြီးဘယ်နိုင်ငံဆက်သွားမှမသိသေးဘူးအဲ့ဒါဒီအကရနေမှာအမတန်အေးကြီးတယ်လက်နေတာဆိုတော့ဒီအပွင့်ကားတို့အငုံကားတို့ဆိုတာအမတန်အဲ့ဒါကြီးသိထားတယ်မင်းသမီးတိုင်းသိထားတဲ့မင်းသားတိုင်းလည်းသိထားတဲ့အပွင့်ကအငုံကလက်နေထားအမတန်အေးကြီးတယ် ဟုတ်တယ်ဒီကျွမ်းတာအက အကကြတကယ်ကျွမ်းတယ်မှာ 行了，我们 ဥမောဟုတ်ပြီပန် ပန်ရလေးတပည့်ပန်95ငမော ပန်ခွန်းစင်ကဖတ်လို့တော့တကယ်ကိုမြောက်ရတယ်ဆိုရင်ဟုတ်လား ဟုတ်တယ် ဒီဘဲပေါင်လေးမြောက်ရဆိုရင်ညာဘက်ပေါင်ပြည့်ကန်နေရမှာ ပါလေ ဘာလဲဘာလဲ ကပုံသားအကတ်ရမယ်အဲ့ဒါမှဒီလိုထုံးလို့ရမှာ တော့ပါ အခြေခံလေးနဲ့မသိအောင်ပြပေးနေရတာ ဟုတ်ပါပဲပြပါ တက်သွားရင်ကိုလှက်ကြည့်မှာမဟုတ်ဘူးတက်သွားရင် तू လှက်ကြည့်မှာမဟုတ်ဘူး မင်း ပြရမှာဗော မင်းပြလို့ तू တက်သွားရင်တော့လက်ကြည့်မှာမဟုတ်ဘူးဒါပေမဲ့မင်းပြလို့ तू ဖျားရင်တော့မင်းတာဝန်မယူ ဘာလဲ မင်းဟုတ်တယ်သမီးလား ဘူးမင်းဖျားဒီကောအပြကျန်းတယ် အသက်ဘယ်လောက်အသက်ဘယ်လောက် 18နှစ် မရှိနေအဲ့ဒါအရေးကြီးတယ်နာမည်ကြီးရငယ်လေးနော်နာမည်ကြီးသွားနာမည်ကြီးရင်အမတန်လွယ်လွယ်လေး ဘယ်လိုလဲ နာမည်ကြီးရင်လိုပြောစကားဆရာလုပ်တယ်လည်းမထင်နဲ့နော်လားပြောစကားဆိုစကားနားထောင်ရတယ်နာမည်ကြီးရင်အပြင်ခံရတယ် ခလား သဘောပေါက်တယ်နော် ဘယ်လိုပြုပြင်မှာလဲ လူတွေခါ အ မ ပေါ် င်း ပြုပြင်မယ်လေ ဘယ်လိုပြုပြင်ရမှာလဲ ကျတာဖင်လေးကိုထုတ်ပါမင်းသမီးလောက်စားမယ်ဆိုရင်ဖင်မနှမျိုးနဲ့နော်ထုတ်ဝိုက်စမ်းမှာ ဩချီတာ ကြီးထိုးခွေးစားသားဗျာ မတားကြီး ကြည့်လိုက်ကြငမိုးရိတ်ဖို့ လာဒီမကြီးမပြမယ်နော်အပွင့်ကဆိုတာဟာလားတော့ဘကလုံးကြီးဘေးတော့ဂျေတီနေရောက်ပြန်ဆိုရင်အဲ့ဒါငုံတာ ဟုတ်လား ဟုတ်တယ်မလားအခုငါဒီဘက်ကိုနေရာဟိုဘက်ကိုအဲ့ဒါကောင်မှဆုံးမယ်အဲ့ဒါအပွင့်အဲ့ဒါပြန်ဆုံးငုံတာအစမ်းလာမယ်ပတ်ဘူးဘုံဒီဘေးတော့ဂျေတီ မဲ အန်ကြဟုတ်လား
怎么办不了？俺们这里看呢，还刚现在现在都有点超老几呢。ရွာသားရေဒီမှာဆရာနဲ့ကျွန်တော်နဲ့လုပ်ပြကြမှာပဲပတ်ပကလုံးကြီးပတ်တက်ဘေးတိုးကြီးထိအဲ့ဒါအညာဟုတ်ပြီစမယ်နော်အဲ့လိုကြီးအဲ့ဒါတော့ဟုတ်ဒါလေးနင်းနဲ့ကနေနင်းနဲ့ကနေပတ်ပြီကွာနေရနေပြတယ်တင်လို့နေရဆို သူကဒီတော့သူကဟိုကနေမှညဟုတ်ပြီနေရတယ်ဟုတ်ပြီဒီမှာဒါပြန်ဖို့ သဘောမပေါက်ဟုတ်ဆောက်လားဆောက်နော်ပတ်ဒီဘုံလို့ဒီတို့ကြီးဟောတယ်ကိုမအားရတယ်အဲ့ဒီကောင်မလေးအော်လာလာငါတို့ 怎么没那个没那个没有吧？你说你ကျွန်တော်အပြစ်ခမရတယ်ကျွန်တော်အပြစ် 没 ဟိုခမကျွန်တော်ကြောင့်ကျွန်တော်ရှီလားရှီတယ်အော်ဘယ်လိုမှမလေးဖြစ်မှာဒီကမလေးတစ်လုံးမတိုးတက်ဘူးဒါတော့အပြူအပြင်းမခံတတ်ရင်မတိုးတက်ဘူးလာအဲ့ဒါတော့ဟာတိတဘောအော် ရက်ကွက်စီတော့လား 没那个， ဘယ်လိုအခုအန်ကြမှာတဘော 这个爸爸的， လင်းနေရမယ်တွက်လူစင်းတော့လင်းနေရမယ်တွက်နေရပေါ့နေရမယ်ဖြက်လက်နေရမယ်တဘောအဲ့ဒါဘာတိနေနေစောင်းတယ်ဘာဖြစ် 我给你来， ဘာဘာလို့လာပါလာတော့ဒီကမလေးလည်းဘာမှတွန်းတယ်မှာမဟုတ်ဘူးမမဟာဘယ်ချိန်တည်းတော့ချာအန်ကြတင်းတော့ချာအန်ကြပြင်နေရမယ်ဒါအနည်းပြနေတာ 没那个，这包我们包。 စာလုံးကိုမိုးရှင်းတဲ့အနည်းပြနေ 你来呀，这老毛巾，你们这里啥老毛巾了？ ဟိတ်ပါပြော 表演的这个啥地表了？ ဟုတ်ပါပြီအမြန်ကြီးတယ်မြန် 这个不老板的话，这老板没表，我把啥老毛巾的嘛的差表。 သိပါပြီအမြန်ကြီးအဲ့ကောင်မလေးကြီးတို့လည်းဟောလာပဲဟောလာဘယ်လိုအစင်းတို့ 我妈那天俺底下来上面了。 ဘုံမော ရာ ခင်ဗျားကိုကျေးဇူးတင်ပါတယ် ဟုတ်ပြီ ကျွန်တော်ဝတ်မှကြီးဈေးကတ်သွားပြီ 俺家我这里我给你家啥么来？ မဟုတ်ဆန်းစရာတွေကလည်းညံ့နေအဖွင့်မှငုံကတိမပေးတော့မောင်မလေးအကြောင်းလေးကြောင်တော့ဖြစ်နေတာဒိုးစစ်ဆိုတာရေးကြီးတယ် ဟုတ်လို့ပဲ ဒိုးစစ်ကမှတ်တာမန်းလေးတို့တတ်ဂျေဒေဘောလူဘောဂျေတမန်းလေးတို့ပြောင်းတို့ကပြောင်းတူဘောတူဘေဒတူဘောတူမောင်မယ်တို့ကပြဘေတို့ဘေဒဘီပေါင်းတူဒါမောင်မယ်တို့လမ်းမတော်ဘူတာတို့ကြည့် လမ်းမတော်ဘူးလားတို့ ဘူတာတို့ ဘူးလားလူခါမကြဘူးရာ ဘူတာဘေးမှာမူးပြီးတော့ရမ်းနေတာမင်း ဟာဒီနေ့ညတက်တယ်မလို့ဘူးကနေငါကြီးလိုက်ပိတ်ခန်းနေရပါ ဘယ်လိုအလုံး ဟုတ်ကဲ့ဒိုးမျိုးလို့ဆိုကျွန်တော်ပြော အဲ့ဒီဒိုးမျိုးလေ ပြပါတော့ ခုမန်းလေးတို့ကတတ်ဂျေဘေတို့ကဂျေရမတို့ကပြောင်းတူဘောတူဘေဒတူဘောတူ အသွဲ မောင်မယ်တို့ကပြဘေတို့ဘီပေါင်းတူ မောင်မန်တို့ လမ်းမတော်ဘူတာတို့ လမ်းမတော်ဘူးလားတို့က ကလေးမလေးတွေနောက်လိုက်ပြန်လဲဟိုလူရမ်းလိုက်ဒီလူရမ်းလိုက်မင်းလား ရှာရှည်တဲ့ကောင်ခံလေရှာရှည်တဲ့ကောင်ခံမောတာ အပြပြောလားတို့တုံးတို့ဒီလက်ပြည့်စုံပြောရတယ်လာပဲရ ဟိုဒီတိုင်းနားတော်ရပါလားကတော့အကြိုက်မနေပါနဲ့ ရသုံးချက်တစ်ချက်ကပြန်စားမှာလို့ ဟိုမန်းလေးတို့ကတတ်ဂျေဘေတို့ကဂျေရမတို့ကပြောင်းတူဘောတူဘေတူဘောတူ မနိုင်တော့လည်းတော့ မန်းလေးတို့ကတတ်ဂျေဘေတို့ကဂျေ မနိုင်လို့ပြန်လက်မသွားနဲ့ မောင်လေးတို့ကပြောင်းတူဘောတူဘေ ဖြတ်ပဲ တတ်ဂျေဒါမန်းလေးတို့ မနိုင်လို့ ပြောင်းတူဘောတူမန်းလေးတို့ရန်ကုန်တို့ ရန်ကုန်တို့မောင်မန်တို့ ပြဘေတို့မန်းလေးမောင်မန်တို့ မောင်မန်တို့ လာမတော်ဘူးတော့ပြပါရော ခိုင်းနော်ရိုက်မလို့တစ်ဖေးကြံလိုက်ပါရုပ်ဝိသံကလေးတုံးလေးရဲ့အရက်တစ်လုံးပဲသေးလေနာ မင်းကရင်လား ဟမ်ကားနေတာကောင်းကောင်းဒိုးမြေကြောင်ပြောရင်ကျွန်တော်သိကားနေတာကားနေလို့သိဝင်သားလို့မေးတာခင်ဗျလမ်းမတော်ပူလာဒိုးနဲ့လာတွေ့နေတာ ကပြီးရင်ငါဆိုပေးမယ် ဟဲ့ ပလုံးထောင်လေးနဲ့ ဟုတ်ပါကျွန်တော်ကြိုက်တော့ခွေးကျွန်တော် ဟုတ်ပြီ ဟိုညမကောင်ကြီးတွေကနောက်ဘလူးကားဆက်လာပါပါလေ ပလုံးထောင်ဟေးပလုံးထောင်ပလုံးထောင်ပလုံးထောင်ဟ
嘿，怎么你这要表包，就先将我要，就先将嘛，哎，我们边会不来啦，不隆不隆吵，不隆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 吵，不隆不隆吵，不隆隆隆隆吵，女马到天，少马到米，嘿，女马到天，少马到米，毛里一嘛不隆不隆吵，不隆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 吵，不隆不隆吵。哎，不隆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 吵！你咋接亲了？那龙对嘛叫的，那不熬嘛不杀，那不熬嘛不杀，都没嘛嘛不隆不隆吵，不隆隆隆吵，哎不隆不隆吵，哎不隆隆隆隆吵，那不熬嘛灭死，不杀熬嘛灭死，那不熬嘛灭死，不杀熬嘛灭死，莫里一嘛不隆不隆吵。不隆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 吵，哎，不隆不隆吵，嘿，不隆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 吵，啊，秋马到春天，啊，月马到立盆，嘿，啊，地马到三月，不来嘛哈接，不隆不隆吵，不隆不隆吵，不隆不隆吵。မရိုင်းတာကျွန်တော်မိမကိုကြက်တယ်အစကျွန်တော်အကဲခတ်မိတယ်ခင်ဗျအားနာလို့မမေးတာဟာဒါလိုက်မမရဘူးစိုက်ကားသမားတွေစုံစမ်းရင်ရတယ်ဟုတ်ပါဟောရကိုရီလေအညုပညာဆိုတာသိမှလေနားလေမှလေခံစားတတ်တာမဟုတ်ပါလားရှင်ဟုတ်တယ်ဟုတ်ကဲ့ပါရှင်မိဘပြည်သူများသိရှိနားလေခံစားတတ်တဲ့ဒီသချင်းလေးတစ်ပုဒ်ကိုသမီးရွေးထုတ်လိုက်ပါတယ်ရှင်ပါတယ်ဒီသချင်းလေးကတော့ဟိုးရှိတုန်းကအငိမ့်မိခင်ကြီးဖြစ်တဲ့အမေတော်ဩဘာတောင်းရဲ့ညွတ်ပြညဲဆိုတဲ့သချင်းလေးနဲ့တင်ဆက်ပေးရသေးလားရှင်ဩဘာတောင်းရဲ့သချင်းလေးညွတ်ပြညဲဟုတ်ကဲ့ညူတူတူမဲ့တောင်းစီတာလို့ရေဆောင်အောင်ချစ်တဲ့ငယ်တော်စိတ်တဲ့ငယ်တော်အားလိုက်ကိုကိုနောင်လေးရှိညူတူတူမဲ့တောင်းစီတာလို့ရေဆောင်အောင်ချစ်တဲ့ငယ်တော်စိတ်တဲ့ငယ်တော်အားလိုက်ကိုကိုနောင်လေးရှိလက်ဝဲရဲ့ရှင်မြတ်တာဝင်ပါလေမောင်တောင်းတောင်းတောင်းမှန်တယ်အမေဘာဖြစ်ပြန်ညာမလေးအားကျုံးမှလည်းကြတယ်မင်းကဘာလို့ဘာဖြစ်လို့ဟာလာမဟာသမကွာဒီစိတ်မကောင်းမလို့ဘာနာသမဘာဖြစ်လဲငါစိတ်မကောင်းမလို့ဘာဖြစ်လို့မလွယ်ပါဘူးဦးလေးအေးလေမလွယ်တော့မလွယ်ဘူးပေါ့ဘာမလွယ်တာတော့ကောင်းကြီးကကိုင်းပြီးတော့စက်ကြောတွေကဒိုးတလို့လို့ခါရရကြိုက်တလို့လို့လေချောင်းကြီးကွဲပြီးတော့အတန်တမဟဲလို့မအောင်နိုင်တဲ့ဘဝဒီနောက်အဖြစ်ကတော့မနစ်ကနေမတူပါဘူးဒီနေ့မှကိုကျန်းနေဒီနေ့ကိုကျန်းနေဟဲ့ဦးလေးကြံပေးတော့လက်ခံမလားဟမ်လက်တော့ခံတာပေါ့ဦးလေးဟာဒီပင်တော့မလုပ်ပါဘူးဒါပေမဲ့ဦးလေးကြံတော့ဟုတ်သားပဲဟုတ်ကဲ့အသားလည်းပူတယ်ချောင်းတန်းဆိုးတော့ဟုတ်လားမင်းကျလို့လုပ်လိုက်ပါလားဟုတ်ကဲ့ဆေးရုံကြီးမှာဗီဇာယူဟုတ်ကဲ့ဆေးရုံကြီးမှာဗီဇာယူကျန်တော့မှာဘောကင်လုပ်ပြီးတော့ဟာနီမို့ဟိုဘောကတဘာကိုဟာနီမို့ထွက်လိုက်ကျွန်တော်ဟောဒါကပြောတာအကူပြစီဦးလေးဘယ်ကိုတွေဘူးလို့မလား
ကျွန်တော်ပြည့်စုံမှလည်းဦးလေးတယောက်ပဲရှိရဲ့ဟိုမသားနေကတော့ ဟုတ် ဝေးကိုသွားနေတယ် နေမင်းတို့ကမြမအသာကြော်ညာတဲ့ဆေးမအကောင်းတယ် အဲ့ဒါစားမိလို့ဒုက္ခတွေဖြစ်တာပေါ့ ဩ ဒါကြောင့်လည်းပြောလိုက်ပါတယ်ပြည်သူတွေကမြစ်တာဝေတယ်လို့ဦးတက်ခါတည်းကတော့ကြမ်းပါပါစေ ရအဲ့ဒါလေးပါသက်တဲ့ပဲမြို့ချလိုက် ဘာမှလည်းမရှိပါလားဦးလေး ဟာဩဒီမှာကကြံခဲ့တာ အဲ့ဒါတော့အဲ့ကြော်ညာတွေကိုအထင်ကြီးပြီးတော့ချမိလို့ပေါ့ အေး အဲ့ဒါဦးလေးဘာလို့လဲမလို့ ပါသက်တဲ့ပြစ်တယ်မြို့ချ အမလေး ဘယ်နဲ့နေလဲ ဦးလေးလေကြောင်းလေးကိုပူသွားတာပဲ ဘယ်နဲ့နေလဲ လေကြောင်းပူမှဖင်ကောင်းအေးတာမူလားဦးလေးကောင်းလိုက်တာဦးလေးဟာအခိုးများတောင်ထွက်ချင်သလားမသိဘူးဦးလေး ရလာတယ်လို့နေလဲ အရသာတော့တင်းတင်းငန်းကြီးတော့နေတာပေါ့ဦးလေး အေးအဲ့ဒါနှက်ကြီးတွေ အဲ့ဒီနဲ့ နှက်ကြီး၅ပါးစေနှက်ကြီး၅ပါးစေဘယ်နဲ့လဲ ကောင်းတယ်ဦးလေး အစိမ့်ဟုတ်မလား အခိုးတွေကိုထွက်လာပြီဦးလေး အခုထွက်လာ အခိုးထွက်ပြီ အေး အခိုးထွက်ပြီ ဟုတ်ပြီ အခိုးထွက်ပြီ ခေါ်တယ် အခိုးထွက်ပြီ ဒီကဝိုင်း ကျွန်တော်အခိုးထွက်ပြီကျွန်တော် မပြေးနဲ့ ကိုတညွန့်ကျွန်တော်ဆင်းတောက်လိုက်လို့အခိုးထွက်တာ မပြေးနဲ့အခုမိပြီ အမို့ကျွန်တော်ဆင်းတောက်လို့အခိုးထွက်တာလေ ဟာလေမင်းဘာလုပ်တာ ကျွန်တော်ဆင်းတောက်လို့အခိုးထွက်တာ တခိုး အခိုးထွက်တာနဲ့တခိုးထွက်တာရှားနေအားနဲ့ตาလေးတော့နည်းနည်းခွဲကြရသမှာ哦 ရှားမရှိနဲ့ ဟာ တခိုးတိုက်ပြေမှာဆက်ထားနေမင်းခိုးမဲ့ကောင် ဟောဗျာ မင်းခိုးမဲ့ကောင်မင်းဘာကောင်ချလေ အမလေးဗျာအမ ဟောချိုက်နေရဘာမလေးဗျမင်းဒီတိုင်းထားနေမင်းဘယ်လက်ကခိုးတယ် ဟောဗျာ လက်တည်းခိုးတယ် ဘုန်းကြီးတို့ဒီလိုလုပ်လိုက်တာ ရှားမရှိနဲ့မင်းတခိုးမင်းအဲ့တော့ခိုးတဲ့အတွက်မင်းလက်ကိုဖြတ် ဟာ တခိုးလက်ဖြတ်လက်ရှိထုတ်တာ အမလေးဒီတစ်ခါတော့မှဖွင့်မပေးတော့ မပေးဘူး အမလေးကြီးလိုက်တာကြီးဆက်ရက် ရက်ဆက်တယ်နေမေဆက်ရတယ် ကျွန်တော်ဘာလုပ်อ่ะ လက်ထောက်လားဒီဘက်လက်ထောက်စမ်းဒီဘက်လက်ထောက်စမ်း ဟုတ်ကဲ့ ပြောနေကြတဲ့ ဒါနဲ့ရိုက်နဲ့လက်ပြတ်ပါလေဗျာထုတ်လို့မရတာမထုတ်မနေပါနဲ့တော့အချိန်ကြာလို့ပါထုတ်လို့မရရင်လည်းမထုတ်ပါနဲ့တော့အဲ့ဒါအသေးကြီးနဲ့တူတယ် တော်အသုံးများမှုရတယ်ပြောနေကြတယ်ကဲပြောနေကြတယ်နောက်ခိုးကွာ အောင်ညလေဘယ်နဲ့ရှိတာ ဆက်ရက်လိုက်လား ရက်ဆက်လိုက်တာ ကျွန်တော်ကျင်မနာဘူးလား မကျင်နာဘူးလားရောင်းတဲ့နေပဲပြောတယ်ခေါ်လက်ထောက်စမ်းအမလေးထောက်စမ်း အမလေးလက်တွေပြတ်ကုန်ပါဗျာ ရက်ဆက်ဆက်ဖြတ်ပြတာတွေ့လားခောက်ထားတဲ့အတိုင်းပဲ ဟဲ့ ဒါမရှိနဲ့ခြေလောက်ထောက်စမ်း ဟင် ခြေလောက်ရှိနေသွားနိုင်သေးတယ်သွားခုံးမှာစိတ်မချ အမလေးကတော့ပါရဲ့ ဟုတ်ကဲ့ဟေ့ဇုံမထားနဲ့ခြေလောက်နဲ့ကားစမ်းခြေလောက်နဲ့ကား ဟောဒုက္ခပါပဲကတော့ပါ ဘာတတ်နိုင်လဲဟမ် အဲ့အလကောင်ခုတော့ကျုပ်ကဘယ်ဟာပြမှာလဲခင်ဗျာဒီဘက်ခုတ်ပါလားဘာဖြစ်လို့ဒီအလကောင်လက်ခုတ်တာလဲ ငါခုတ်တာဟောဒီပဲနည်းနည်းရောက်တယ်ဒီဘက်ခြေလောက်ပြဟုတ်ပါဘူး ဟုတ်စီဘာလို့လက်ကပြေးရတာ မရှိပါဘူးပြတ်ပြီးသားပါ ခတ်ဖြတ်ရအောင် မပြတ်ပါနဲ့တော့ ဘိုးဘက်ခြေလောက်ကြံနေတယ် အမလေးဘာတတ်နိုင်သေးလဲ အမလေး မင်းတို့ကောင်မျိုးတိုင်းပြည်ထားလို့မကောင်းဘူးအဲ့တော့ဖြတ်ဖောက်တင်ပြီးရေရော့ပြောမှာ အမလေး ဒီဟုတ် မလေးဆက်ရလိုက်လားအပြစ်တော်ကြီးလိုက်လားနည်းနည်းမှခွင့်မလွတ်ကြတော့ဘူးလား ရှားမရှင်းနဲ့ ခင်ဗျာ ရှားမရှင်းနဲ့ရဖောက်တင်ရေရော့ပြောဘာတတ်နိုင်လဲ မလေး ဘာတတ်နိုင်လဲ သူများဒီလိုပြတ်ကြကိုရည်နိုင်တယ်သူတို့ရည်နိုင်တယ် ဒီတိုင်းထားလို့မရဘူးဖောင်းပေါ်တင်ပြီးပြောရမယ်အမနဲ့ဦးမှာဖောင်းပေါ်ယူ အမလေးဖြစ်မှထွက်ရလေဒီဒီဘာလို့ ဒါဖောင်း ဖောင်းလဲဟုတ်ပြီဖောင်းပါပဲတဲ့ ခေရ ရ ဒါလုံထဲမှာစားရတာ တိပါတယ်လှုပ် ဖောင်းဆိုရင်ဖောင်းရှားမရှင်းနဲ့ အမဖောင်းမကျွန်တော်ကိုကျင်မဲ့ပေါ့အမလေးပဲ ပဲလက်သေးလိုက်ဟာ အော်လေလာလူကတော့မလေးပါဘူးဝိတ်ကလေးလို့ပါကျွန်တော်ဝိတ်ကစားလေးလို့
မလေးဆက်တာကြီးလား ပြောနေကြတယ်သိကြတဲ့သဘောနဲ့ဝေးလာနဲ့ညှောလိုက်မယ်မင်းကနေသွားကျင်ရတာသွားတော့ အမလေးကျန်ရပါဗျာကျန်ရပါဗျာ ဟာလေမိုးလိုက်ဟမ် ကျန်ရပါကျန်ရပါ နမရေဟမ် ကဲပါဒီတော့ညီတော်ရဲ့ရမ်းမေးကနေဝေးအောင်လို့ဟမ်ဒီတော့နောက်တော့ခွန်တပါရှိတယ်နဲ့ကအစာရည်သားပြတ်တော့တောနဲ့ထဲမှာဟမ် နာလုံးလုံးငိုရမျက်ကြီး ဒီတော့ညီတော်ရဲ့တာမယားတွေကိုတတ်စားလာခဲ့ကြလား ကဲပါကိုချစ်သူလှည့်ကြတော့နှမျိုးသားလို့အောင်လို့နော်ဒီအခုတော့သူတို့ဘေးကနေဝေးခဲ့ကြပြီလွတ်ပြီလို့နော် ကဲပါ မဟာဘရုမပါဗျာ ကဲပါလို့ ဘဂဝါသူဘင်္ဂဘေမမကြောက်ဟုတ်ပါဘူး အမလေးရေဆိုင်ရမယ်စိတ်ရင်းနဲ့စကြိမ်မရှောင်တက်ကလေးဆုံးဟာနေတော့ ကဲပါ အိုးတပါရဲ့ မောင်ကြီးရဲ့ ရေအောင်တော့ခင်း အမလေး ခင်း ကဲပါကဲပါ မောင်ကြီးကဲပါနဲ့ကစားတာအော်နေပါလားမောင်ကြီးရဲ့ကဲလိုက်ပါဦးမောင်ကြီးရဲ့ ကဲပါ အော်လက်တို့ချီလို့နဲ့ပေါင်တို့ကြီးပါလားတနာစရာကောင်းလိုက်တာဒါပေမဲ့ဒီလက်ထုတ်ကိုငါသိတယ်လို့နော်ဒီပေါင်တို့ကြီးကိုငါကယ်လိုက်လို့ရှိရင်မဟာဘရုမမင်းသားကြီးကကယ်လိုက်တာနဲ့ပေါင်တို့နဲ့မိဖုရားနဲ့ညာမှာမကယ်ဘူးအားရအောင်နှစ်ပါးသွားမယ်လို့နော် ကောင်းပါလေကဲပါပဲဆိုမှဟိုတနာယူပါမကယ်ဘူးလေ ဘယ်လိုဖြစ်လဲကဲ အဲ့မှာကော မမမိုးရီတဲ့ညမင်းတို့ငါအိုးစီတကယ်နဲ့ငါမိမရှိလားသွားကြည့်ပါဦး နေပါဘူး မိမ ပြောပါတယ် မိမအပြင်မဲ့သွားမှာငါတီးလို့ပြင်မှာမိမအိုးစီတီးရင်မကျင်တတ်ဘူး အမလေးဟိုမှာအကျော်လင်းကား6ခုနဲ့ငွေ1000လောက်ရောက်သွားချာ သိပါရဲ့ ဟုတ်ပြီ သိတယ်ဥစရုံနှမျောတက်တယ်ဆိုတာသိတယ်တုံသေးအောင်မထုတ်ဘူးဆိုတာသိ ဟုတ်တယ် အဲ့တော့ အေး စိတ်ပညာရံမှုမူပွဲဟုတ်နော်တန်တန်လေးအိုးစီနဲ့ကျွန်တော်တို့အိုးစီဝိုင်းနဲ့ အိုးစီကဘယ်နေရာရောက်မှာလဲ မင်းမြင်ရမလဲဆိုတော့ မင်းကမဟုတ်တယ်လို့လား နဲ့တော့မှုတ်တက်တယ်လေ အနည်းမဟုတ်တယ်လို့လားနဲ့မဟုတ်တယ်တော့ငါတို့ကဘယ်နေရာကိုသုံးတတ်မယ်ဆိုတော့ ခင်ဗျလက်ကွင်းသမားပေါ့ ငယ်ငယ်လေးရပဲကွာအဲ့ဒါတော့ဘောနာပါဒါကြီးတခန်းချမ်း နဲသိစပါဒါအပေါ်ကနေအောက်ကဘလူမပါသေးဘူးဟောခါရတဲ့မှာခုနဘလူပဲရောက်သွားတယ် မဟုတ်နဲ့ပဲနော်တတိတီဆိုရက်လိုက်တော့ ဒီမဟုတ်ပြပါဦးကဲ ဒါကမလေးနဲ့တော့ကျွန်တော်တို့အိုးစီကမြိုင်မှပြင်မှာမြန်လေးလား ဒီသားဆိုရနော် ဟောတတိတီ အန်ကြ ဟုတ်ပြီရောက်ပါစကြည့်အောင် စကြဟုတ်လို့ လေးရတဲ့ကျန်တော့တတိတီ ရစကြည့်မလား ဟုတ်ပြီဘယ် ဒီမင်းနဲ့လို့ရင်းနေတာဟုတ်ပါမင်းဘယ်ရင်းလဲ သူများတော့မတူဘူးကျွန်တော်ကိုယ်ရင်အရင်ရည်ရင် ဟိုရင်းမင်းတော့လက်ခံမှာမဟုတ်တော့ ဟုတ်ပြီနော် ခေါင်းရင်းလူကြီးလည်းပြောပါတယ် တတိတီနော်တတိတီနော်ပြပြအတိုးလေးပဲကဲတတိနော်ကဲနေဆိုင်နေနဲ့ပြောပါလေးကိုကြမှာကြအဲ့ဒါပဲ လူတွေချတာဟိုစီကလာကြားလာဟဲ့လာမောင်တို့ဟဲ့ရှုလိုက်ကြပါမမကြီးရေအရွယ်ကြီးတဲ့ဝိုင်းခါပါပဲရှုလိုက်ကြပါမမကြီးရေခါပြပါနဲ့ကြောက်ဆက်ရေအမဒီအောင်တိုက်ပါမမဟဲ့လာမောင်တို့ဟဲ့ကျန်းသလားရန်သလား
ရှင်မဖမ်းလာဟဲ့ရောက်လားရောက်လားဟဲ့လားကုသိုလ်ရေးဖို့ကြိုးစားချာဟုတ်တယ်မှာဆွေးကြလုံးလို့ဟုတ်တယ်မှာဆွေးကြလုံးလို့ကုသိုလ်ရေးဖို့ကြိုးစားဟဲ့လာမောင်တို့လာလေနေရာကမှဆရာလှုပ်ချင်အောင်လာခဲ့ဦးဟုတ်တယ်ပဲတော်ပါသေးရဲ့ကွာဟိုမှာသွားပြီဟာဒီမှာစားလာလေဒါစားလိုက်အမွှေးနှုတ်ပြရိုက်ချက်ပြီးကြောပြီးတော့အရက်နဲ့မြည်ရဟောကမိုရီဟောကမိုရီဟုတ်ကမိုရီတဲ့ကျွန်တော်မဟုတ်ဘူးနော်ကျွန်တော်မဟုတ်ဘူးနော်ဗါလဲကြောကျွန်တော်မဟုတ်ဘူးကမိုရီတဲ့ညာကမိုရီဆိုကျွန်တော်ရေမဟုတ်ပါဘူးအိမ်ကညီမခေါ်တဲ့အခုမိမစာရေးလိုက်တယ်တဲ့ဩသူတက်ကျွန်တော်မတွေ့တာကြာပြီမနေ့ညရတယ်အခုညပြန်တွေ့မယ်လို့ချိန်ထားရတယ်အခုမော်ဒကားပေါ်မှာဆောင်းသွားတာခေါင်းစုံမဟုတ်ဘူးတဲ့ကျမအတွင်းကပေါင်းပြီဟာချမ်းနဲ့ငရွယ်အေးအောင်ဆိုဆွဲဆွလာတာလက်ကားရွယ်တာငမောစာနဲ့တွေ့တော့ဘာကြည့်နာမဟုတ်ပါလေကိုမော့ရှင်တဲ့ကိုမော့ရှင်ငမောအရှင်းမဟုတ်ဘူးမြောက်ကိုမော့ရှင်ကိုပါလေတော့ကိုမော့ရှင်တဲ့ကိုမော့အရှင်းမှမဟုတ်ပဲမြောက်ပဲကိုရှင်နဲ့ကျမဟာရှင်မြဲစားနေတယ်ဟာဘာကျွန်တော်ဘာလေးကစားမိနေလို့ခင်ဗျာလေကိုမော့ရှင်နဲ့ကျမဟာရှင်မြဲစားနေတယ်ဘာတော့စားလဲဘာစားလို့အကွင်းရဆိုင်မှာအဲ့စပောင်းပဲအောင်ဖတ်ပါဒီမှာဒီမှာစလုံးတော့ကျဲနေရောကိုမော့ရှင်ကျမဟာရှင်မြဲစားနေတဲ့ကွင်းရဆိုင်မှာအမျိုးသမီးရဲ့တငယ်ချင်းဖြစ်ပါတယ်တဲ့ရင်းနေကိုမော့ရဲ့တဲ့ကိုမော့ကျမသိတဲ့ဘောကြတယ်သိရလေဒီအတန်ကြတနာပါစေမျက်နှာနဲ့ချစ်ခင်မှဆိုဆုနေပြည့်တယ်လေကွာပုံမှန်လည်းပဲပြောပြလေကိုမော့မျက်နှာကိုကျမအများကြီးကြည့်နေကြပါလေကြည့်ပါဒါဘာသာနဲ့မကြည့်ဒါပေမဲ့ကျမမျက်လုံးနှလုံးကမမြင်ရပါဘူးရှင်မျက်လုံးနှလုံးမမြင်ရပဲဒီမျက်နှာကြီးကိုကြည့်လို့ရတယ်ကိစ္စမရှိပါဘူးဗျာမျက်လုံးနှလုံးမပါလေအဓိကပါဗျာနောက်တယ်ပါကိုမော့ရဲ့မသားကြီးတဲ့စိတ်ဆိုးသွားလားစိတ်မဆိုးပါဘူးဘယုနာတော့စိတ်မဆိုးပါဘူးကိုမော့ရဲ့တဲ့ညာကျမဟာကိုမော့ကိုအမှုပညာကိုသဘောကျတာနဲ့သဘောပေါက်ပြီလေလူပုဂ္ဂိုလ်ကိုလည်းချစ်ခင်ပါလေဒီလိုပါပဲကိုမနဲ့လက်တွဲခြင်းနဲ့လေတွဲပါရဲ့ဒါပေမဲ့ကျမမှလက်တွေမရှိဘူးတဲ့ဒီလက်တွေမရှိဘဲနဲ့လက်တွဲလို့ရမလားကိစ္စမရှိပါဘူးဗျာလက်နှစ်ဖက်လည်းမပါလေအဓိကပါဗျာအဓိကစိတ်ဆိုးသလားတဲ့သိချင်းဆိုးနောက်တန်ဟဲကိုမောရဲ့ကိုမောနဲ့ထာဝရလက်တွဲပြီးမသွားပါနဲ့ဘဝခကြီးကိုတော့ရှောက်လန်းကျင်ပါလေရတယ်ဒါပေမဲ့ခြေထောက်နှစ်ဖက်ကဖြတ်ထားရတယ်ကိုမောကြီးညာမျက်စိနှလုံးကလည်းမပါဘူးလက်နှစ်ဖက်ကလည်းမပါခြေထောက်ကလည်းမပါခမရကျွန်တော်မိမဒီတိုင်းတောင်ကြီးနဲ့ပေးစားနေရလားဒီတိုင်းတောင်ကြီးနဲ့ပေးစားနေရလားကိစ္စမရှိတော့ဗျာမျက်စိလက်တွေခြေထောက်တွေမပါလေအဓိကပါဗျာကာလနာကြီးရဲ့စိတ်ဆိုးသွားလားမဆိုးပါဘူးနောက်တန်တော့ဟဲကိုမောရဲ့တဲ့စိတ်မဆိုးနဲ့တော့တဲ့ကိုမောအဓိကထားတဲ့အဓိကလည်းကျမမှမပါဘူးတဲ့ဘယ်တော့ပါရဲ့အဲ့ဒီအဓိကမပါမှတော့မတာမဆိုဆောက်ကံမှု
ဒီခါလေးထားပါလေဆိုတော့ ရွှေမန်းသပင်ဘွဲမှာကြည်ဘူးပါတယ်ကိုတိန်ညွတ်ရေညီမပွဲစေးတန်းလက်ဖေးဆိုင်ရပါတဲ့ ဩပွဲစီတာ ညီမအခုချိန်ကြီးကိုတိန်ညွတ်ပီတီယိုနဲ့ရုပ်ရှင်လောကကိုကူးသွားတယ်ဆိုတော့ဝင်းတာတယ်တဲ့ ဟုတ်ပါ ကိုတိန်ညွတ်မျက်နှာဟာတဲ့ကျမဟာတဲ့ ရှင်းရှင်းပြောလေသွားမရောစီနဲ့ ကိုတိန်ညွတ်မျက်နှာဟာတဲ့ကျမဟာ ဟမ် ဘယ်လိုဆွမ်းလမ်းမှမသိဘူး ဒီလိုလှုပ်ဆမ်းပါ စိတ်ထဲကလည်းကိုတိန်ညွတ်နာမည်ပဲခေါ်ခြင်းနေတယ်ရေတောက်တာတော့မှရေတောက်မှမပြောကိုတိန်ညွတ်တော့မပြောတယ် ချစ်တာ ညီမပိုက်တဲ့နော်တော့မှကိုတိန်ညွတ်နားလာပြီလို့ပြောတယ် ဆွဲလာတော့ ညီမအိမ်သားသွားတာတော့ကိုတိန်ညွတ်သွားအောင်မယ်လို့ပြောတယ် ချစ်တဲ့သဘော အိမ်သားရရတော့မစင်တုံးကြတာတော့ကိုတိန်ညွတ်ကြသွားပြီလို့ညီမပြောနေပါတယ် တော့တော့ကြာရင်ခွေးမသက်ထဲမှာရောက်တော့မယ် စကားပြောတာအဲ့ဒီမှာတဏ္ဍာလေးကိုဗာတဏ္ဍာလေး တန်တာလင်း ခလေးတဏ္ဍာလေး တန်တာလင်းစား ကြည့်ဘူးတဲ့လူကြီးမင်းများကတဏ္ဍာလေးမဟုတ်တဲ့အိုးစီတစ်လုံးကနှလုံးကနေသုံးလုံးလေးလုံးထိအနုပညာယတ္တမြောက်အောင်ဖြောပြသွားတာကလေးကိုမြင်မှုပါတယ်တွေ့မှုပါတယ်တဲ့ဒီတော့အိုးစီတစ်လုံးကစပြီးတော့တစ်လုံးနှလုံးသုံးလုံးလေးလုံးပေါ့လေ ဟုတ်ကဲ့ပါရှင် အဲ့တော့တဏ္ဍာလေးအနေနဲ့အခါမေးပါဒါ အောင်းလုံးတော့ပြီ ဒီပါ အိုးစီပါလေ အိုးစီပိုင်ယူခဲ့မင်းကလေးနာမည်နဲ့အိုးစီတိတာတော့ဒါရင်မောစရာပဲဟုတ်တယ်ယောက်ျားလေးတွေတို့မှမတက်ဘဲဒီကောင်မလေးတက်မလားစိတ်ထဲမောစရာကြီးတော့ တို့နဲ့တလုံးတော့မလဲကြည့်ဘူး မိန်းကလေးအိုးစီကြီးရဲ့ဆိုတာနော်ဟိုကတော့တော်တော်သဘောကျသွားပါလေစင်ကာပူက သူတို့နိုင်ငံမှာမင်္ဂလေးအိုးစီတီးတာမသိယောက်ျားလေးတွေပဲရှိတယ်တဲ့စင်ကာပူမှာတော့ အဲ့တော့ ဘာလဲဘာလဲငါကတော့အိုးစီတီးကောင်းတာအဖေကလက်တိတ်တယ်ဆိုတာနဲ့ မဒီရတော့ပဲစီကြ ပြောပြီ လုံးလုံးဟဲ့လား ရညုံညုံချပတ်ခေါ် ကဲပတ်ဒါတစ်လုံး ဟုတ်ပြီကျလို့ ဒီကနှလုံးညလုံးဆိုတော့ညုံအကိုကြီးတဲ့ပြီမနေအလိုက်တင်လာနေလိုက်မကြီးနဲ့ငါပါဠိလို့ဆိုတာနေအနဲ့လို့ပြန်နေလေညီမရဲ့ မမောရဲ့နင်ပြောတဲ့စကားကိုငါနှုတ်မိပါတယ်ရိုက်ပြီလားနှုတ်တာရိုက်တာလည်းပြောင်းတယ် ဒုက္ခဟုတ်ပြီ တဏ္ဍာလေး တဏ္ဍာလေး တဏ္ဍာလေးကိုယူပါနော် ဟုတ်ကဲ့မလေးယူပါ ဘာလို့လဲ ယူပါဘယ်နဲ့ လက်ကိုဩဝါဒပေးတာဝင်တာပါလေကျေးဇူးလက်တင်တယ်သူ ဘာလဲယူပါဆိုတာ တဏ္ဍာလေးကိုယူပါငွေ3သိန်းပေးပါမယ်2သိန်းပေးပါမယ်ဆိုကျွန်တော်တဏ္ဍာကိုလင်းကိုမယူဘူး ဘာလို့လဲ ဟာဒီကောင်မလေးညပဲအိုးစီထားတာထူတာကျွန်တော်စိတ်ကူးရင်လည်းပဲပြော ခင်ဗျာ ကညာဆိုသူတွေနေဟိုရဲထားပြီးရောင်းပြသူရင်မထွေးမှန်းနေ ကြားပါမိတွဲနေတယ် မော်ရီ ကြာ မင်းရလဲကွာလွင်မိုးမြမလမ်းမှာလာတာတွေ့တယ်မလား အဲ ကောင်မလေးအိုးစီထားတဲ့အချိန်မင်းရလဲဘာကြမဟုတ်ဘူး အဲ့ဒါငယ်မိုးမဟုတ်တာကျွန်တော် ဟုတ်ပြီသုံးလုံး သုံးလို့ ဟိုလေလေဥစ္စာလေးတက်ပြီ နည်းနည်း အိုးစီပြောပါ ခြေတော့နေခြေတော့နေထားမမှန်တော့ဒီမှာအိုးခပြင်တက်တဲ့နေ အဲ့ဒါ ဟုတ်ပြီ ဟုတ်ပြီ ကျွမ်းလို့လဲတုံးတောင်မလူရဘူးနော်ဒါတွေကျွမ်းလို့တောင်လူအခုဒီမှာသူအိမ်အောင်ဘက်ကိုတော်တော်ရွေးနေတယ်
တောင်းတောင်းနော်ဆရာဝန်တွေဟင်းလက်မကြည့် ဟုတ်တယ် ဘူးဘုံမူတွေပါလေဟင်းလက်မကြည့်ဘူးတော့မှလည်းကြည့်လက်မကြည့်ညနေရလေကားဒရိုင်ဘာနဲ့လိုက်ပြေးလို့မနေ့ဆွဲပေါ်တာဟာလေဒီနေ့ညကားဆရာရှိရဲ့ကားဆရာကြီးဆရာတိုင်းဘယ်ဘက်ဆောင်နေတယ် ဘယ်ကိနေယူ ပြောကားဆရာကြီး ယော ကားဆရာကြီးဟိုဘက်ကျန်တော့ဗျာ ဟုတ်ကဲ့ ခင်ဗျာဟာဘောကွဲနေတယ်ဗျာ ယောမဲရဆရာကြီး ဗျာ အင်ဂျင်ဝင်နေရိုးနေလို့ရှာနေလာရဲ့သားမ တော့ဒီလေလို့အဲ ဟုတ်လေနေပြီးနေတော့တော့ရတယ် မတော်နဲ့မတော်နဲ့မရ ကျွန်တော်တို့ကတိုက်ဟုတ်မဲ့တပ်ပေးတဲ့မဖြုတ်တတ်ဘူး ဆက်လက်ပြီးလက်တော်ဝင်ကြတာမင်းမင်းကြီးခေါင်းဆောင်မင်းသမီးမင်းမင်းကြီး ဟုတ်တယ် နော်အဲ့သူ့လက်တော်ခေါင်းဆောင်မင်းသမီးဆိုတာနည်းနည်းသူကခေါင်းဆောင်မင်းသမီးကြောက်ကျွန်တော်ကစာလေးပေလေးနဲ့ စာလေးကြီး နော် အာသူကပညာခလေးမတည်းတဲ့ဆိုတော့ပညာရင်းနဲ့ ပညာရင်းနဲ့ သူကြတော့မင်းသမီးလာအောင်ဆိုလို့မရ မရဘူး စာနဲ့ပေနဲ့ခေါ်မှာ စာနဲ့ပေနဲ့အဲ့ဒါတော့ကျွန်တော်စာနဲ့ပေနဲ့ကျွန်တော်ခေါ်မယ်ဗျာ ကဲ ဟုတ်လားဗျာ ဟောပါ ဒါကြောင့်မင်းမင်းကြီးဆိုတာအငိမ့်သမဇတ်သမနော် တယ် ဇတ်သမဘဝကျွန်တော်တို့လည်းဇတ်သမဘဝ ဟုတ်တယ် နော် ဟုတ်တယ်လေ ဒါကြောင့်ဇတ်သမဘဝ ဟုတ်တယ် မပြတ်မနှမ်းရအောင်ကဲကားရနိုင်တဲ့ခါလေး30လောက်ပေးပါလို့ မင်းသမီးခေါ်ပါစမှာကာယနာကလိုက်တယ်စီပင်ရ မဟုတ်ဘူးကျွန်တော်အကျင့်ပါနဲ့မျိုးသားရောက်ရင်ကျွန်တော်ဝက်စကဟို မင်းသမီးခေါ်ပါဆိုမှကားရနာကတော့ကြောင်းအဲ့လိုမခေါ်ပါဘူးမင်းသမီးဆိုတာနုနုညံ့ညံ့လေးခေါ်ရ အော် အမူအပြုံးအမူအပြုံးယူမဆုံးနဲ့အိုးမြဟူခုံး ဘူးခိုးဆိုတာဟိုတရုတ်မြောက်ကားဖြစ်နေပြီမင်း ညမင်းသမီးကအဲ့လိုခေါ်လို့မရဘူး ဒီလိုခေါ် တယောက်ရမင်းမင်းသမီးခေါ်ဆိုစာနဲ့ပြီးနေတယောက်ရမင်းကြောက်ဆင်းပါတဲ့တိုင်းဥက္ကလာကောက်ကွင်း ဟာဟဲ့ ဥက္ကလာကျင်းစိန်နေတာ အဲ့ဒါက ငါကြီးကောက်သိငါမလား ဟုတ် မင်းသမီးခေါ်တာ မင်း စာ မင်းကြီးနဲ့သွားပြီးဥက္ကလာခောက်ကွင်း ဟောကွင်း ငါခောက်ကွင်းနဲ့နေတဲ့ကောင်ငါခောက်ကွင်းအကြောင်းသိရဲ့ တဲ့ငါခေါ်မယ်မင်းတို့ဟောတယ်အဆောင်တော်မှာသကောင်းကြောရင်မောင်တော်ခေါ်တာအတီမမတ်လိုက်ပါနဲ့ဟဲ့အောက်ကြောအနီကပြ အောင်ကျော်ကျော် အေးအဲ့ဒီအနိကပြလို့ဗမာလေးဒုက္ခရောက်လာတာ အဲ့နဲ့ကျွန်တော်ခေါ်မှာညီမကြီးမြင်ရတဲ့ကရင်ထဲကပူတိပူစာညီမကြီးမြင်ရတဲ့ကရင်ထဲကပူတိပူစာမင်းကိုချီလုံးလို့ပါ နာလေး ချီလုံးလို့ပါ နာလေးနဲ့ တသားမြောက်ဖြစ်ကြရဲ့မင်းကိုမရရင်ကွယ်ဟာဘလို့ကဘာမတင်ငါလဝဇောင်းခုတ်လိုက်တယ်ပါ ဘာလို့တော့ လေဘင်းကိုပြီးတော့မှလေဘင်းကိုဒီမကြီးနမ ဒီကဘာဒီလောကရီက
မုံမပွားလို့နှုတ်ခမ်းသူလာရင်မဲစားတောင်းချေစီတွေတွေဒီတုံးဆိုတိုက်ကြားဆိုတိုက်ကျွန်တော်မမပသိသူချောဖို့ရင်မုံလာပါဘူးသောင်းသမားတယောက်ကိုလေတတိမရရင်နေပါစေဘဒုံရောင်ပေါ့မြအရွတ်တိုက်သာဖြန့်လိုက်ရင်တကူလုံးဝေဝေဖြားဖြားကြီးကြီးလင်းမေတ္တာဓာတ်နဲ့ဘုရားမြတ်စွာအောင်သိမ့်ဟာအောင်ငိမ့်ရောက်ခမပါဟုတ်ပါဘူးအဆိုတော့ကိုမိုးရီရဲ့သူ့ရောက်ခမအကြောင်းကိုကြီးညာပြီးရဲ့နောက်မှာအခုတဖန်အလှည့်ကျလာသူကတော့မိလာကျူမိလာကြညောင်းကျူညောင်းကျူညောင်းကြပလတ်စတစ်ကောက်စားနေရတဲ့နော်ကိုတိန်ညွန့်ဖြစ်ပါလေအဆိုတော့တိန်ညွန့်သူကထိတ်တဲ့ချင်းလေးတပုံးနဲ့ဖြောပြေးပါမယ်တဲ့မင်းဘယ်လောက်မြောက်တို့ကမမြောက်ပါသိပါတယ်မဟာဝါရီဘင်းနဲ့အချင်းရုပ်ဦးစားပေးတာဗျကလန်ကွာပါဒီအတန်နဲ့ကြိုက်တယ်စကြဝဠာမြေပြင်းထဲဝဲအချင်းဦးစားပေးတာမျက်ရှိဆုံးကျဲတော်မူလေဒီမနမင်းပါအကျွေး2000ရှိသည်မနမင်းများအကျွေး2000ကျော်ရှိသူကသူတင်ပါလားလို့မဲတွေ့ကြသည်ကိုတညွန့်ကနေပြီးတော့သူ့မှာအကျွေးရှိတဲ့အကြောင်းကြီးတင်ဆက်လို့ပြီးပါပြီအခုတဖန်ရေစီလက်တွန်းပြီးတော့မြို့ပြင်ဇေယျဘေးမှာကြွကျွန်းလေးရှိမှာအဖီဆွဲနေရတဲ့အဆိုတော်ကိုစင်ရိုးသူနဲ့တရားတချင်းတပုံနဲ့ခြေနဲ့အားရအောင်ဖြော်ပြပါမယ်တဲ့လို့တော့အပြုတ်ခိုင်းတာပဲတမတော်မှာပြောတယ်ဆိုမုံရင်တမချင်းကိုတို့မလားမုံလာချင်းကိုတို့မလားသင်္နေကလာပြောတချင်းဆိုပါမိဘများရှိလာပြီးတော့တမချင်းနေမုံလာချင်းနေလာရောက်နေရတယ်ဒုက္ခလူလေအဲ့ဒါလို့ဒီဆိုပြီးတဲ့နောက်မှာအခုကမိဘများမျောလင်းတောင်းတနေတဲ့နမကြီးစိတ်ဆိုးအဆိုးတော့စင်ကာပူမှာ9ခေါက်ရပါတစ်ခေါက်တည်းများ9ခေါက်ကောင်းကြီးကြံခဲ့လို့ပြန်ကြည့်ရတာ4ခေါက်ဂျပန်ကြိုမြို့မှာအခေါက်20ကျွန်တော်မလေးရှားယူရီးယားထိုင်းဖုန်းပြည်သစ်ဘယ်နဲ့ညနေမှာအခေါက်ကမရည်နိုင်တဲ့နိုင်ငံခြားပြန်အဆိုတော့ international mosque ဖြစ်ပါတယ်သူဒီဆိုမဲ့တချင်းလေးရဲ့ခေါင်းစဉ်ကတော့အကြီးလံမယ်တဲ့စာအုပ်တချင်းကိုအကြီးလံမယ်တဲ့ဟဲ့လက်ဒီ1 2တတိယလေးနင်ညိုချင်းချင်းတောက်တဲ့အခါရွာလန်းတပင်းမှာရှာလာလာစာအုပ်တို့ငယ်ချင်းမတွေရက်ကချင်းလို့လားရှာလာလာအချင်းလေးတန်တာတာအိုးမရောက်ထားကြပြီအိုးမတွေ့တာကြပြီအိုးရဲတရိယာလိုက်တာစာဦးရေဒွန်းပြီးပါပြီခုကျွန်တော်တို့ဟာသားညီနောင်များရဲ့တေသနာစိတ်ရှိုးစီစီကိုပြည့်စုံပါပြီခုကျွန်တော်တို့ဆက်လက်ပြီးတော့ရှုစားမှာကျွန်တော်တို့ဂျပန်နိုင်ငံမှာအိုရှင်းလေးနဲ့မြန်မာအသံနဲ့ဆွေးနွေးကံဖြစ်ပါတယ်ဒီတော့အိုရှင်းလေးကငယ်စဉ်ဘောကနေပြီးတော့ကြီးလာသည့်အထိအိုရှင်းရဲ့ဘောကလေးကလည်းတော်တော်လေးကိုသနာစရာကောင်းပါအဲ့ဒီအိုရှင်းရဲ့ဘောကလေးသနာစရာကောင်းလို့ကျွန်တော်တို့ကစိတ်ဝင်စားနေပါမြန်မာပြည်သားတွေကလည်းအားလုံးစိတ်ဝင်စားပါတယ်ဒီတော့အိုရှင်းဟာဘယ်ရွေးဆက်ပြီးတော့ရုပ်ရှင်ရိုက်တယ်လဲဒါရိုက်တာကဘယ်လိုလဲဘယ်ဝါလဲသူ့ကိုသင်တဲ့ဆရာကဘယ်သူလဲဆိုတာကိုကျွန်တော်တို့တိတိကျကျမြန်မာတန်နဲ့ဆွေးနွေးခံဖြစ်ပါတယ်ဒီတော့အိုရှင်းလာတဲ့အခါမှာကျွန်တော်တို့ဗမာပြည်သူပြည်သားပေါင်းကလက်ကုပ်လက်ဝါးနဲ့လဲကျွန်တော်တို့တီးပြီးတော့ကြိုးစိုးစေချင်ပါတယ်အိုရှင်းကိုလည်းကျွန်တော်တို့ဗမာပြည်အောင်ပိတ်ပြီးခေါ်ထားပါတယ်
မကြခင်မှကျွန်တော်တို့အရှင်းလေးလာပါလိမ့်မယ်ဟောအရှင်းကြွပါအရှင်းFuji color please ရှင်းမလာခင်ကြော်ညာလာတော့စိတ်မရှိပါနဲ့ကျွန်တော်တို့မြန်မာအတိုင်းညီရင်ပြည့်တယ်လို့ပါဟိုရှင်းမိတ်တဲ့နဲ့မိတ်ဆက်ပါFuji color please သူ့ကြည့်ရမှာလားအိုးရှင်းကြည့်ရမှာလားမသိဘူးပြောတော့အိုးရှင်းဆိုရင်သူ့ဤထွက်ကြော်ညာနေဟောအရှိချပါလို့လေးနည်းနည်းပြပေါ့ You are issue Ajinomoto ဟိုရှင်းငယ်ငယ်လေးတည်းဆက်ပြီးတော့ရုပ်ရှင်ရိုက်လာတယ်ပေါ့ဒရိုက်တာကဘလူကျွန်တော်တို့အကျဉ်းတဲ့ဥဆောင်တွေကိုလည်းမိတ်ဆက်ပေးပါဒီတော့အိုရှင်းကိုကျေးဇူးတင်လို့မဆိုပါဘူးလားပါအိုရှင်းကိုတခုပေးပါရစေအဲ့ကတော့ကိုဆိုင်မှာတာဝရဟန်တော်တို့တာဓာတ်ပုဒ်တော်ဝါလာဟာရကတထားလို့အသိပဲပါတယ်လို့တီဦးရမ်းပြောအိုရှင်းကနောက်နေတာပါသူကလည်းပြောတတ်လို့အိုရှင်းကိုကျွန်တော်တခုမေးပါရစေမေးပါအမေအိုရှင်းဘာကြီးကိုပဲလို့ခေါ်လဲရင်အိုဂျီဆန်ဂျပန်လိုအိုဂျီဆန်ဘာကြီးဦးလေးကြအိုပါဆန်ကိုဘာဆန်အိုပါဆန်ဒါဦးလေးဟောကျေးဇူးတင်ပါတယ်ဆိုတော့အာလီဂါတိုကိုဆိုင်ပါဟုတ်ပြီအာလီဂါတိုကိုဆိုင်ပါဒါကျေးဇူးFuji color please အိုးရှင်းကိုကြည့်နေတဲ့ပရိသတ်ကအိုးရှင်းကိုမကြည့်ရအောင်အဲ့ဒီကာလာဖလင်းမဲ့ကြော်ညာနေတာတွေ့ပါတယ်နော်ပရိသတ်ကလိုက်ကိုသိတယ်အဲ့တော့အိုးရှင်းကလည်းအားနာပါတယ်ပရိသတ်ကိုဒီဖလင်းကြီးကဝင်ပြီးကြော်ညာနေဒီတစ်ခါကျတော့ပရိသတ်ကိုအားနာတော့ပြီပရိသတ်ကိုအပူမကပ်ဘူးအိုးရှင်းကိုလည်းတီဗီထဲကနေထွက်လာပြီးပါရိုက်လို့မကြည့်နေလာဝင်လာကြည့်ပါရိုက်လို့မယ်အိုးရှင်းကိုလည်းတီဗီထဲထွက်ပြီးပါရိုက်မယ်ဒီအကောင်ကိုဟမ်အိုးရှင်းအောင်မဲမယ်နော်ဦး color please လာပါလားမကြော်ညာဟဲတော့ပြေးပြီအိုးရှင်းတော့မျက်စိနောက်လာဆိုပရိသတ်တော့ဘယ်လိုနေမှမသိဘူးအမဲသွားလို့ပါအိုးရှင်းမသိတယ်လည်းမဲမယ်နော်မေးပါဟုတ်မလာရဲပါဘူးလာရင်ပါရိုက်တော့မှာဆိုလို့ဘာကြီးကိုပဲလို့ဟောဂျပန်လိုကိုဆဲလိုက်မယ်ကာလာနာဘွယ်ကိုက်အဲ့ဒါဂျပန်လိုပြင်ပြီးမှထပ်ဆဲမယ်ဟိုရှင်းလာပါဦးကိုတီဗီတွေဆိုတော့ရောင်းတိုးစီပါတို့ဆိုလီတို့ဟိုဂျပန်နိုင်ငံအများဆုံးတီဗီနိုင်အမျိုးမျိုးတင်လို့ပါဟုတ်တယ်အမှန်ဒီအတွက်ကျွန်တော်တို့ကြောညာမပါတဲ့တီဗီမရှိဘူးလားမလုံနိုင်ဘူးလားအဲ့ဒါပညာရှင်များစူးစမ်းနေပါလေကြောညာမလာတဲ့တီဗီကိုဟုတ်ကဲ့စူးစမ်းပြီးတော့ပညာရှင်များကျလုံးပြပြီးတော့ပစ္စည်းတွေသွားထားမှာကိုရီမလမ်းပြလိုက်တယ်တော့လက်ထဲမှာလာပြီကိုကပဲကြော်ညာပေးမယ်ဖူဂျီကလာပလေဝလာနဲ့ငါကြော်ညာပေးမယ်နော်လာရင်ပါရိုက်မှာမေးပါဟိုဘာကြီးကိုအိုဂျီဆန်ဦးလေးကိုအိုပါဆန်ကျေးဇူးတင်ပါတယ်အဲ့ဒီကတော့ကိုဆိုင်မှာဟိုမြောက်တကုံကိုဂျပန်လိုမြောက်တကုံကိုပဲလို့ခေါ်တော့လူရှင်တော်ချင်းဂျပန်စကားအဲ့ဒါတော့ပဲတင်းလာတာမြောက်တကုံကိုဂျပန်စကားနဲ့မသိဘူးမရှာမတွေ့သေးဘူးဗမာပြည်ရောက်မှာတော့မြောက်တကုံလည်းသိရမှာပေါ့မြောက်တကုံကိုဂျပန်လိုမလကရဟ
မှတ်ထားကြတော့ဂျပန်လိုမြောက်တကုတ်မာလာကနာတယ်တောင်တကုတ်ကြတော့ ဝိလိပနာ လိုင်းသားရကြတော့ သာဒနာ ရွှေပြည်သာကြတော့ မန္တနာ ရွှေပပံကြတော့ဝိပုသနာဌာနဝေရာမိတ်သိက္ခာပဒ ကူကြီးကာလာခမင်းကြောညာပေးလိုက် ကျွန်တော်တို့ခန္ဓာညီတော်များကျွန်တော်တို့ရချင်းမော်လေးပြီးမှမြင့်မြင့်ကြည့်တဲ့နှုတ်ဆက်စကားပြောကြရမယ်မဟုတ်လားမြင့်မြင့်ကြည့်လေးရလဲပိဿကိုပိဿချင်းနဲ့ဆိုရင်လည်းကရင်လည်း ဟုတ်တယ်ဗျာ ဟုတ်လားကိုရင်ကြီး ဟုတ် ရေ ကဲ့ဟုတ်ကဲ့ အစိမ့်နဲ့ပလီတဲ့ ဟုတ်ကဲ့ မြင့်မြင့်ကြည့်ရေ ကြီး အများနဲ့အကုန်ဆိုင်မြိုင်ဆိုရင်ဖြစ်ဒီမပြန်ကောမမြိုင်ဆိုရင်ဖြစ်ဒီမပြန်ကောမြိုင် ရိုင်း မြိုင်အကြောင်း အကြောင်း အတီးမစရာလီရရှောင်းကြည့်နေပြန်နာဣတိထက်သမားထိုးရအောင် ဗျာခင်ဗျာ မြိုင် မြိုင် အကြောင်း အကြောင်းကို အတီးမစရာလီရရှောင်းကြည့်နေပြန်နာဣတိထက်သမားထိုးရအောင်အကျန်ထူပါရီညံထူပါရီကန့်ထူပါရီမြိုင်ဒီညံရဲ့ဆဲလေမြိုင် လေလေလေ အကျန်ထူပါရဲညံထူပါရဲကံထူပါရဲမြိုင်ဒီညံရဲ့ဆဲလေမြိုင် မင်းကြီး တဆောင်မုံတဆောင်နိုင်သူ့အိမ်နဲ့လည်းမြိုင်ကိုယ်နဲ့လည်းမြိုင်အရချင်းကြီးပြိုင်အရချင်းငါပြိုင်မြောင်မြောင်မမမြိုင်အော်မြောင်မြောင်မမမြိုင်အရချင်းကြီးပြိုင်တဆောင်မုံတဆောင်နိုင်သူ့အိမ်နဲ့လည်းမြိုင်ကိုယ်နဲ့လည်းမြိုင်အရချင်းကြီးပြိုင်အရချင်းငါပြိုင်မြောင်မြောင်မမမြိုင်အော်မြောင်မြောင်မမမြိုင်အရချင်းကြီးပြိုင်စိတ်လာကီဝါတရားဆောင်မင်းတို့ဟာသာမြေမအချင်းချင်းပြောတဲ့မြိုင်အကြောင်းရှင်ပြိုင်၎င်းခင်မြိုင်အကြောင်းရှင်ပြိုင်ရှင်ပြိုင်၎င်းခင်မြိုင်မင်းဝန်တောင်မောင်း6000တော်မြိုင်မင်းဝန်တောင်မောင်း6000တော်မြိုင်ပြုမှုခြင်းအားဆိုပိုင်ပုရုဇဉ်များတော်မြိုင်ရှိသမျှမြိုင်တွေကိုအောင်မပြောမရသေးနဲ့မောလာကြီးရဲ့တခဲကိုထူးတဲ့မမြိုင်စန္ဒကူနဲ့နာမွေးမြိုင်အဟုတ်ကိုစမ်းနဲ့မမြိုင်စန္ဒကူနဲ့နာမွေးမြိုင်စားတော့လဲမြိုင်သွားတော့လဲမြိုင်သွားတော့လဲစားတော့လဲမြိုင်မမြိုင်မမြိုင်မဟာမြိုင်ကြီးမှာတယောက်ထီပြောတယ်မြိုင် ကိုလန်းငွေဝါသာညာရင် လေလေအဲ့ဒါဟုတ်ပဲဒီလိုပါလားကျိုင်းကျိုင်းအကြောင်းကိုလေလေဟာလေလို့လေလေ
ဘောဘောကြီးဆင်းသွင်းနေတဲ့မြမကုံကြီးပွဲ ဒီမှာကိုကြီးဟိုမှာကနေတာ လက်ဖြင့်ကတညပဲကြံတော့လား ဆန်းတို့တယ် ဟုတ်တယ်မလား ဟုတ်တယ် ကျွန်တော်တို့ဒီအမျိုးသားကစားကြီးမကနေ စိတ်ပညာရံပုံငွေပွဲ ဟုတ်ပါ ကုသလည်းရတယ် ကျွန်တော်တို့ကြည့်မယ် လူပညာလည်းကြည့်ရ သွားကြည့်မယ်အားပေးမယ် ဟေး သွားကြည့်တော့ဟုတ်တယ်ကျွန်တော်မိန်းမမသိသေးနဲ့ ဟုတ်ပြီ နော်ကျွန်တော်မိန်းမသိလို့မဖြစ်ဘူးကျွန်တော်တယောက်တည်းဟိုမှာအရင်မှာသွားပြီးဟာမှာနော် မိမတွေပါလို့ရှိရင်တွဲလောက်နဲ့မကဲဘူး ကျွန်တော်မိန်းမကိုမသိသေးနဲ့ ဟေး ကျွန်တော်မိန်းမကိုအကြောင်းကြားတယ် လာတော့မယ်တော့မယ် ဟောဘယ်အပေါက်ကကြားသွား ဘောပေါက်က ဟေးအဘောသားလို့ကွာမနောက်ကျမပေးနဲ့ လိုက်အဲ့ရံဘူးပွဲကြည့်ကြည့် ဟာမလိုက်နဲ့ ကြည့်မကြည့်လိုက် ဘောပွဲဆိုတဲ့ဘောပွဲမလို့လိုက်မင်းအနောက်ကျပေး ဘောဝဒနာပါတာကို ဟာ ဒီဘောတိတ်ဝဒနာဘောဘောသူချစ်တဲ့ဘောမြစ်တဲ့ဘောတော်တာရဲ့ဘောခင်မင်းနဲ့ဘောခိုးလုံးနဲ့ဘောဘော ဟဲ့ဘောဒီကတော့ဘောကြည့်ရင်အဲ့ဒီဝါကြည့်နေတဲ့ဆရာကြီးကအဲ့ဒါလင်းဘောပြမယ်ကွာအဲ့ဒီမှာသူကဝါဒနာပါတယ်သူနဲ့သူကငါနဲ့မလိုက်နဲ့ အဲ့ဒါလို့စိတ်စီးရမခံနိုင်ဘူးနော်တောင်းလို့ပြောနေ မလိုက်နဲ့ကွာအခု လိုက်မယ်လိုက်မယ်လိုက်မယ် အနေကွာကြည့်မလိုက်နဲ့ လိုက်မယ် အာဒီမိမငါတည်းနောက်ကျပေးပါလား လိုက်မယ်လိုက်မယ် ပြဿနာမပဲ လိုက်မယ်လိုက်မယ် လိုက်နဲ့ လိုက်မယ်အဲ့ဒီနဲ့အမလေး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 အသေးဦးလားလိုက်ကြည့် အော်မျက်နှာပေါ်မှာရီမာကိုမျက်နှာကိုအုံလုပ်တယ်ကြည့်အမလေးတိတ်စီစီရသည်တည်ရဘောပေါက်တယ်ဒီလားမောင်တို့ယောက်ျားတွေရလေဒီမှာအဲ့တွေ့ချီးစစ်လိုက်ကြတယ်ခြုံပွဲရှူရှူပေါက်တယ်ဒီလားပြီးတော့ စောကွယ်ပေါက်တော့လမ်းပဲပေါက်ရဖမ်းမှနေသိလို့လား ပြီးတော့မဆိုလားစစ်ကြကြတယ်ဒီလားမ မ ပြော င်း နဲ့ ငါဘယ်နေရာသွားပြီးဘာဆိုလားဖြစ်နေလို့လေ သူညသားသမီးယူရနှိမ့်ဆက်တယ်ဒီလားမတို့ရတယ်ကောင်းမကောင်းလို့ဒီလား မဲကောင်း တယ်ပဲလက်တမအေးလက်တတရားဟာဒီမဲမောရဲ့ကြောင်းဒီကြောင်းလေးတကြောကြည့်အောင်မရိုက်ချက်ဘူးသူလည်းကြမှာလူတော့မလုပ်ဘူး ဟာလူလုံးမလို့ဘူးတော့တဲ့တဲ့ငါ့ကိုရှက်ခွဲနေတာလားဟမ် ပပောင်းကွာမသိလား ကွာ ကွာမသိလား ဟေးကွာ မောင်တို့ယောက်ျားတွေရဲ့မိန်းမလေးကိုတရားတကားမှာနိုင်ရစီနေဖြူချင်းညာတယ်စကားနဲ့တစ်မျိုးဓာတ်နဲ့ထိုးပါ အမှန်ကိုပါလို့ရေအမှန်ကိုပါလို့ရေ အမှန်ကိုပါလို့ရဲ့မိမမာယာပြကိုစဲလို့ တဲကိုပြလို့ ဆိုရကြနေတယ်မောင်တို့ယောက်ျားတွေများကြတော့တဲကိုပြတော့မလုပ်ပါနဲ့အကြီးကိုပင်ကိုတော့ပါလို့ရဲ့လေလေတော့ညညာလာဟဲ ဧတမေဘရုထုံနောက်ကျော်ပန်းပန်းကွယ်လေးရော ပါနီနီမပေးနဲ့ဝဲမှန်ကြီး ဘာဖြစ်လို့ချီရ ပါနီနီမပေးနဲ့ဝဲပန်းကြီးမဘူးအချစ်ကို စိတ်ကလေးကိုပြောင်း အဲ့ကို ရစ်စဘောအမရကြီးမွား ထိတ်ကိုနင်းနိုင်ပြီ မြတ်တော်ဆွေငမီသဝေဟောပန်းမကဲညနိုးထိုးဆိုင်မောင်တန်းဝိုက်ချင်းညမို့လေပါ ဘောင်းဘေကိုသွားအနာကမသွားရင်မပဲမိန်းကလေးတို့ရဲ့ကြက်တည်းအကျမတို့မိန်းကလေးတို့ရဲ့ဘဲတည်း ရမရေ ချစ်သူတဝေအိမ်သူဆွေမခွန်ရင်နားငယ်လေးအမြမြင်တရားနဲ့လေနာနာနေနေချစ်သူချစ်ရတန်မြာမြေဒီမောငါဟေး ဖယားစုချေမဲမြေလာမပြေပြေခင်မေလျာမွာမကွယ်ဖယားစုချေပါမယ်ရွှေပြောင်းရောက်တော့ဖယားဘယ်လို မောင်ဒစာသာ ပေါင်းရပါစေလားတောင်းမလေးရွှေပြောင်းရောက် တောင်းပါဖရာ မင်းနဲ့မောင်သစ္စာကပေါင်းရပါစေလားဆုတောင်းမလေးကံကိမှုစိတ်ကကြီးလို့ဒုံဒုံတွေကမတွေ့စားတို့ရေသမီးတို့ရေကိုယ်စားတယ်လို့ပြီးပြီလားဟေး မမရဲ့ ဟိုး အော်မမမဟုတ် ဟုတ်ပြီ မုံမရေးဆိုတော့ဝူး အာဘာဦး ကဲသွားရမယ်စိတ် ကာဝယ်ပြဲလို့ရောမယ်တော့ငားလာတာ ရောက်လာပါပြီ AND ရဲ့ပြတ်ပွားရေးကုမ္ပဏီ ညောက်အဲ့လိုပြောမှနဲ့ကိုယ်ရမ်းမြေသူနဲ့တွားကျင်တော့
ခါရစုံတွဲလေးနဲ့တွဲရမလားဆိုတော့ချုပ်လာတာဆင်းအောင်တစ်ထဲကုန်တယ် ဟောပါပြန်တော့မှာ လောက်ပြီအခုနဲ့သူများအတွက်တွေဒီလောက်မှဇုံရဲသချင်းလေးတွေဆိုသွားတာ မင်းရသချင်းရလို့ ဒီမှာကိုမချစ်ဘူးလား ချစ်တာပေါ့ ဟမ် ချစ်တယ် ချစ်တယ်နဲ့ယုံမအောင် ရုံမှညီမတကယ်ချစ်တာ ဒါနဲ့အခုကိုချစ်ရမှာညီမကြောက်ပါတယ်ကိုရင် ဘာဖြစ်လို့ ဟောဒီလောကမှာလေညီမစက်သိမ်းထားတာနှစ်ခုရှိ ဘာဘာ အခုနှာခေါင်းရယ်ကိုစိုးသူနှာခေါင်းရယ်ဒီမှာနှာခေါင်းကြီးကနဲတဲ့နှာခေါင်းကြီးမို့ပြောရင်လည်းစက်သိမ်းအောင်ထားလာတယ် စိတ်မတန်နဲ့ကျက် လောက်ပါလောက်ပါ ဟာဩဒါနဲ့ညငါချပေးရသချင်းလေးရတာမလား သူတို့လိုဇုံရဲသချင်းလေး သုံးသချင်းလေးဩငယ်ကျွမ်းဆွေအလိုက်ကလေး အေးကောင်းတယ် အမကပေးတယ် အေး စာငကြွယ်တွေအခုတော့ဘယ်ရောက်နေ ပသိမ်ပေါ်ဆန်းနေအခုတော့ဘယ်ရောက်နေ သမဆိုင်မှာမတင်တွေ့ရတာနှစ်ကြံညမှာနေ သမဆိုင်မှာမမြင်တွေ့ရတာဒီကြလုံးကြီးလေ စကွာကျိုးလှလှလေးတွေမစိမ်ရဲမှာရောလူမွေ ဝဲဒီစုပါနေ ကဲကလေးတွေဘလူပြန်းနေစကလုံးများမြင်လာ ဆက်ချီတော့မဲ့ကလေးရွေးလို့မနိုင်အခက်ပွေ စမ်းမီနေတဲ့ပွေသမဂဘေးဆန်းညာနေသမဂဘေးဆန်းညာနေဒီမရဲ့ ဒီမှာကိုချစ်ရတာကိုရ ချစ်တယ်ပေါ့ညီမရဲ့ တကယ်ချစ်တာလား တကယ်ချစ်ပါတယ်ညီမ ချစ်တယ်ဆိုရင်ဒီမှာအဲ့ဒီဆန်ငန်းတွေကစားချင်ဘူးဆိုရင်စားချင် ညီမဆန်းချမ်းနေမစားနိုင်လဲကောက်ရိုးနဲ့ပွဲလူစားပေါ့ညီမရဲ့ အပါလေးပဲဆိုင်နေတော့မကျိုးအပေါက်ဆိုးကဟောင်းလို့နေ ဆန်းချင်လည်းပြီးမပြည့်တာလည်းမင်းရော့လို့နေ ရိုင်းအဲ့ကိုလောင်းချဲဘေးကိုလွှဲထွက်နေ အနေအားဆန်းမျိုးတို့ကဝင်ပြီးနေသမထုတ်တဲ့ဆန်းချမ်းနေရဲ့တို့တွေသွားမရပြီသမထုတ်တဲ့ဓမ္မောင်းရောင်ကိုချိန်မိတ်သွားလို့နေသမထုတ်တဲ့ဓမ္မောင်းရောင်ကိုချိန်မိတ်သွားလို့နေဒီမှာလက်ကလည်းတော့ ဒီကတော့ကလည်းလောက်ခိုင်းတာ လာကြည့်လို့ကန်လီကန်နဲ့ကြတော့ပါတော့ ကန်နဲ့ကြတာတော့ကန်နဲ့ကြတာတော့ချောင်းစီကန်နဲ့ကြပါသည်ချောင်းစီကန်နဲ့ကြပါသည်ချောင်းနဲ့ကြတာ ချောင်းနဲ့ကြတာတော့မြစ်ပေါ့ ဩမြစ်တီချောင်းနဲ့ကြပါသည်မြစ်တီချောင်းနဲ့ကြပါသည်မြစ်တဲ့ကြတာ ပြည့်တဲ့ကြတာတော့ဒီပင်လေလေ ဩပင်လယ်သည်မြစ်တဲ့ကြပါသည်ပင်လယ်သည်မြစ်တဲ့ကြပါသည်ပင်လယ်တဲ့ကြတာ သမုတ်တရား သမုတ်ပြရလေ သမုတ်တရားသည်ပင်လယ်တဲ့ကြပါသည်သမုတ်တရားသည်ပင်လယ်တဲ့ကြပါသည်သမုတ်တရားတဲ့ကြတာ သမုတ် သမုတ် တရား ပြတဲ့ကြတာတော့ခမရအမိပဲ ဟုတ်ကဲ့လေရှောက်ပြောနေတယ် ခေါင်းနိုင်ကြီးနဲ့မလွတ်ရင်ဒုက္ခ ရွှေနင်းကြီးချင်းလေ ရွှေနေကြီးပါလာကူ ရွှေနင်းကြီး ဟိုနှစ်ပိုက်ပြီးသွားတော့ ညာကြတာဘယ်လိုပါလဲ နောက်တစ်ပိုက်ရ နောက်တစ်မျိုးကြအဖိုး ဒီစီရွှေနေစီကတက်ကြီးသွားပြီ အသက်ကြီးသွားပြီ ဟောခေါင်းတုံလေးတုံနဲ့ကားတယ်က လက်တုံကောင်းတော့ အခုလိုလဲတုံပြီးတော့ အဲတော့ နောက်စင်နဲ့ တော့ပါပြီ မောင်ရွှေ ဟေး ခိုင်မာလာနေမိုင်တန်လေးဆွေးကြီး အသက်ကြီးလဲမပြတ်သေးသေးပါလားကွယ် နေစီကကိုလက်လန်းကရွှေမောင်ရွှေခိုင်မာလာနေ ဝင်းညောင်း မိုင်တန်လေးဆွေးကြီး အဲ့ဒါလေ ခင်ခင်ပြောမနေနေရီကကိုလက်လန်းကရှိတယ်ပွေကချီကူပွေမဝေးစီပွေကချီကူပွေမဝေးစီပေါင်းလေးညတော့စောဖိုးရွှေနေကြီးတင်းပြန်ဝေးစီစီ ဘိုးဘွေဘိုးဘွေရွှေနင်းကြီး ဘိုးဘိုး သူတော်ပြီဟဲ့ဘိုးဘွေဘိုးဘွေရွှေနင်းကြီးဘာမှမသူတော်ပြီ မာလာမနေဝေးမဝေးငါနှွေလေး ရင်းကားတွေဒီရွှေနင်းကြီးဟဲ့
စားခွဲသွား သုံးစားခွဲပြီးတော့ तू ကတယောက်ထဲကသွားတယ်ကျွန်တော်တို့တော့တယောက်ထဲမတတ်နိုင်ဘူးကွာကျွန်တော်တို့က၄ယောက်ပြောပြပါ၄ယောက်ပူးပြီးကလိုက်ချင်တယ်ဗျာ၄ယောက်ပူးပြီးကညီညာညာလေးတာဟိုတော့ဆိုရင်ကျွန်တော်ရင်းသမားလေးတွေတို့ဗျာအနုညာတို့ကနော်15နှစ်သားရတို့ကဇက်ထဲမှာဆိုရင်းသမားလေးတို့မညီမညာအကပရိသာပေါ့အဲ့တော့တိတ်မညီဘူးဗျာနော်မညီမညာအကပရိသွားပါဗျာနော်ရင်းသမားလေးလည်းကြည့်နေတယ်ဟုတ်ပြီမှတ်ရင်မှတ်ပါစီတော့ ဟိုတို့ကရင်းသမားကြီးပေါ့နော် ရင်းသမားလေးလို့ ကိုကိုမင်းကလေးတို့စိတ်ထဲမှာဘောထားစိတ်ထဲမှာတတ်ပါလိမ့်မယ်ဆက်ကောင်မဟဲကောင်မကြီးဘယ်ကောင်မအစွန်းထွက်နေတယ် အဲ့ဒါကောင်းတာပါရေးညီရလေ အဲ့ဒါဒီမှာဟာလေမမော်တို့နဲ့တွေ့ကြတာပြောကြရလားဗျာအဲ့ဆိုရင်တို့၃ယောက်ကလေပြောပါတယ်တော့ပြောတယ်တော့လို့အဲ့ဒါမျိုးလိုက်ပြီးတာ ပြောပါတယ်တော့ပြောတယ်တော့ ဒီကဘယ်လိုလဲ တို့ကညီကိုကြည့်လို့ရမှာပေါ့ အေး နော် ပေါ့မဟုတ်ဘူးအေးကတာကိုကြည့်ကလေ အကပြတာပါ ကတာကိုကြည့်ကလေကြီးရတယ်တကယ်ပဲ तू ကလင်းနဲ့လည်းစကလုံးကြီးရတယ်ဟုတ်အဲ့ရှာခါးလေးထောက်ကြမယ် ထားမယ်အဲ့ဒါ ဘုရားကိုဝင်တယ်ဒီလိုကြီးကခါးလေးထောက်နော် အဲ့တော့ရင်းထဲမှာဗိုက်ကြီးတယ်ကြီးတယောက်ပါ ဟောခေါင်းလေးထွက်နေပြီ ဟေးသူလည်းရိမ့်သမားဆိုပြီးတော့ထင်မသိတယ် तू လည်းစုပြီးဆောင်းပြီးဖြစ်နေတာနော်အဲ့တော့နော်ကဲမမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ အကမတတ်တော့မှနံပြတော့ထုတ်တယ်ကွာမမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ပြော ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဘာကြနေ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟိုပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့ပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာ အားကလည်း ပြောကြရလားဗျာ ရင်းကလည်းငါမတွေ့ဘူးပေါ့ တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာ ခမခဏလေးညက်တယ် အဲ့ဒီကကျွန်တော်ညက်တယ် ညည မင်းရင်းကနှလုံးသားတယ် မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ ဟိုင်းတဲ့ခါ တို့နဲ့တွေ့ကြတာပြောကြရလားဗျာ ပြောပါတယ်တော့ပြောတယ်တော့ ကျွန်တော်အဲ့ဒီကကျွန်တော်ကလည်းတိတ်လှုပ်ရှားလုံးအားကြီးတယ် ပြုတ်ကြရင်ကြသွားပါစေကမမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ဟေးပြောပါတယ်တော့ပြောတယ်တော့ ရင်းလို့ကတော့မစားပါဘူး ပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ပြောပါတယ်တော့ပြောတယ်တော့ ပြောပါတယ်တော့ပြောတယ်တော့ မမော်တို့နဲ့တွေ့ကြတာပြောကြရလားဗျာ ပြောပါတယ်တော့ပြောတယ်တော့ တွေ့ကြတာပြောကြရလား
လူရပြီပတ်သက်လည်းပေါ့ဟဲ့ဟိုင်းဟိုင်း哎，你那个干？现在哦，干嘛干嘛？就我嘞，一想一想，哦，干多？我嘞，一就没啦。那叫。小姐，哎，我啥米啦？我啥上门？家里我啥门？你看了宝贝嘞？你看了宝贝嘞？哦，一人片门。我没起来。哎，没起来。我们这个一人片门，一人片。一人片。家里没不来，好的。没不来我。一路啊，跟啦，一路啊，跟我。哦，哪个？路啊，跟啦。哎，康飞。哦，阿妹。阿妹啥米啦？阿妹啥一样喏，阿妹啥一样喏。哦，阿妹啊，闹嘛哈。哦，阿妹啊，闹嘛呗。老毛保护哇，你们录什么的？go，哎，下一把咱们去。哦，就是南边。南边，靠巴走。南边靠巴走，呀了不。ခဏလေးနော်အမလေးကြွကလေးရမယ်ဂျုံကသိကောင်းတာဂျုံသိနူးညံ့တယ်မအေးတဘူးအေးလားဟာမိခဲတွေပြဖုံးနေတာ မိခဲတွေကွာအတိုက်ပေါ်တာပဲမိဘကိုမပြုတ်ပြဘူးမိခဲတွေကြီးနေထည့်ထားတယ်မလုံးနဲ့တဲ့မိခဲကွာကွာတည်တတ်တယ် 哎，来这么快，过来吧。啊，哥，啊，这个，公，我这边公开了，没没没弄啥呗。哎，靠这咱们了，靠这，就咱们了，就咱们了。一脚他这边乱的都他。哦，就咱们。一脚了呀嘞。哎，就把咱的嘞。把咱的皮皮包里呀。哎。我看。呀，喂，哎，好呗。啊，批呗，我这个批。然后，没我批人带过。မိခဲပွဲသေးတယ်မိခဲပွဲ对，我叫做弥补批多少钱？哦，阿叫咱们了，叫咱们了。ဒီခုဆက်လက်ပြီးမြေကြီးဖြောရေးတင်ဆက်ချင်တာကတော့ ဟုတ်ကဲ့ အင်မတန်တန်မိုးရှိတာတဲ့ဟောဒီမြေကြီးကိုမှုန့်တင်ထားတဲ့ချင်းလေးဖြစ်ပါတယ် မြေကြီး ဟုတ်ကဲ့ရှင် အာအမတန်တန် ရေးပြတဲ့သူကတော့မေကောလိန်ညံရဲ့သားတက်သူရှန်ထုံးဖြစ်ပါတယ် တက်ကတော်ရှန်ထုံးဟိုမရလေးရောက်နေရှန်ထုံးလားဟုတ်လားမရလေးရောက်နေရှန်ထုံးပြောတာလား မင်းပြောတာနဲနေသေးတယ် မရလေးရောက်နေရှန်ထုံးမဟုတ်လားဟောမဟုတ်လားဟောလူပြိုလေးလား ငါကတိတော့လေ သူက၄ယောက်ရေကိုစိန်ရောမမီပါဘူးဗျာ ဘာဖြစ်လဲ အာသူကစာစုံနဲ့ယူတာ ဘာလို့ အဲမယူတာတကယ်ညာစိန်ရောမရပါ ဟော အဲ့တယောက်ကြံသေးတယ်မင်းအမေလေ သူတွေ ဟေး ကျမတို့ရဲ့နိုင်ငံကြီးဟာသယံဇာတကြောက်တံပရမများစဘာဆန်ရင်အင်မတန်ပေါ်ကျော်ရတဲ့နိုင်ငံကြီးဖြစ်ပါတယ် မှန်တာပေါ့ ဒါပေမဲ့ဒီချိန်တစ်ခါကတိုင်းတစ်ပါးသားရဲ့ကျူးကျော်မှုနဲ့အသက်သွေးကြောဖြစ်တဲ့စဘာဆန်ရည်တွေကိုနော်ဖျက်ဆီးခဲ့တယ်အမျိုးဟောင်းသမီးလေးတွေကိုအာရမဖျက်ဆီးခဲ့တာဟာအတိတ်သမိုင်းမှာထင်ကြရပါပဲရှင် ဟုတ်ကဲ့ ဟုတ်ပါတယ်အခုဆိုရင်နော်နိုင်ငံခေါင်းဆောင်ကြီးတွေကြီးရည်လေးတက်မတော်သားကြီးတွေတိုင်းရင်းသားလူမျိုးပေါင်းစုံစုစည်းအားနဲ့အသက်သွေးချွေးတွေမြောက်များစွာသတိပြီးလွတ်လပ်ရေးကြီးရအောင်တိုက်ပွဲဝင်ခဲ့ကြတယ်မို့လားရှင် ဟုတ်ကဲ့ ဒီဆိုရင်ကျမတို့နိုင်ငံကြီးကလွတ်လပ်တဲ့နိုင်ငံတော်ကြီးဖြစ်သွားပြီအတို့ရှည်တည်တဲ့ခိုင်နေအောင်နော်ကြာရတာဝန်ကိုဖက်ဖက်ကနေပြီးဝိုင်းဝန်းကူညီစောင့်ရှောက်ကြပါစို့လို့အတိတ်ထံပြုရင်ငင်းဆိုတဲ့တခြင်းလေးနဲ့နှုတ်ခွန်းဆက်သားရစီရှင် ဟုတ်ကဲ့ကောင်းတယ်ကြာပြီဖြေးရ သွေးနဲ့ချွေးနဲ့ရင်တော်နေပြည်တော်စုတိုင်းရင်နာတွေသွေးနဲ့ချွေ
သိစီယုံမကပဲအမျိုးကောင်းသမီးကလေးတွေအာမချက်စီရောက်တွေမြေအောင်ကြည့်ရပါတော့ညီရင်ကိုမောင်နှမတွေရောက်စားတွေတို့မြမပြည်ရာဇဝင်သမိုင်းမှာကဘာတွေရိုင်းနေတိုင်းတော့ကျူကျော်တွေမလူလူအဖြစ်သမားတိုင်းနဝရတို့ကျူးကျော်နေပြီတို့တဲ့သွေးရလေမြေရမြေသိစီမကရီအမျိုးကောင်းသမီးကလေးတွေအာမချက်စီရောက်တွေညီအောင်ကြည့်ရပါတော့ညီရင်ကိုမောင်နှမဆွေပြောင်းစရာတွေတို့မြမပြည်ရာဇဝင်သမိုင်းမှာကဘာတွေရိုင်းနေတိုင်းတော့ကျူကျော်တွေလွတ်လပ်ရေးသွေးချွေးငါတိုက်ယူနေပြီတိုင်းရင်သာခေါင်းဆောင်ဇာနီစတီတွေအဆွေကြီးကြုံသွေးရင်ဆုံးလို့တို့မြေတွေ့ကျွေးပြည့်တဲ့ခြင်းချင်းအသေးလို့မှတ်တမ်းမဟင်းတတ်တမမေရကြရန်